ညာကရုဏ်ကအတုလဥပဒကအကြောင်းဟောခဲ့ပါတယ်နော်။နောက်ဆုံးသေးတဲ့အဆက်ပြီးနာကြကြည့်ကြရအောင်။ဘောရဏမေတ္တအတုလအနေတ္တဣဇဒနာမိဝနိန္ဒတိတုန်ဤမာတိနံနိန္ဒတိဘဟုပါဏိနံမိတ္တပါဏိပိနိန္ဒတိနတိလောကေအနိန္ဒိတောအတုလအတုလဒယကဧတဤကရေခြင်းဆိုတဲ့သဘောတရားဒီကပောရဏံရှင်းပောရဏအစဉ်လာဖြစ်ပါပေ၏ရှင်းဟွန်ထုံးတကုနော်အတုလဥပဒကဧတဤကရေခြင်းဆိုတဲ့သဘောတရားဒီကပောရဏံရှင်းထုံးဟောင်းအကျင့်တကုဖြစ်ပါပေ၏ဧတဤကရေခြင်းဆိုတဲ့သဘောတရားဒီကနဣဇဒနာမိဝယနေ့မှပေါ်လာတဲ့လက်သည့်တရားမဟုတ်ပါပေတို့နီမာတိနံဆိုင်ဆိုင်နေတဲ့ပုဂ္ဂိုလ်ကိုလည်းပဲနိဒန္တိကရေကြကုန်၏ဘ ഹു ပါဏိနံမြတ်စွာဘုရားဟောနေတဲ့ပုဂ္ဂိုလ်ကိုလည်းပဲနိဒန္တိကရေကြလေကုန်၏မိတ္တပါဏိပိနှိုင်းချင်း၍ပြောတင်တလောကုသံပြောဆိုနေတဲ့ပုဂ္ဂိုလ်ကိုလည်းပဲနိဒန္တိကရေကြလေကုန်၏ရှင်အနန္ဒဂုရုမြတ်ကတောသိယောသိသိအောင်လို့တရားဟောလိုက်တော့လေမကျေနပ်ပြန်ဘူးတောသက်ထွက်ပြန်တယ်မကဲ့ရဘူးလားကဲ့နော်လောကီလောက၌အာနိဋ္ဌိတောအကဲ့ရဲ့မခံရတဲ့ပုဂ္ဂိုလ်ဒီကနတ္ထိမရှိသည်သာဒီနသဟုနသပွေတတိနသေတရဟိဝိသတိဧကန္တဏိဋ္ဌိတောဘောသောဧကန္တံဝပတန္တိတောအတုလဒယကအတုလဧကံတံတဖက်သအဖြစ်နိန္ဒီတောအကရေခရသောဘောသောတတဝတိ၎င်းဧကံတံဝါတဖက်သအဖြစ်မူလိပတန္တိတောအခိမံခရသောဘောသောတတဝတိ၎င်းနသအာဟုရှိကလည်းမရှိခဲ့သဖြင့်နသဘွေတတိနောအနာဂတ်ကလ၌လည်းဘယ်တော့မှရှိလိမ့်မည်မဟုတ်နဇာနစေတဝိဇ္ဇတိယနစေတရဟိဝိဇ္ဇတိယခုပြစုံပန်၌လည်းပဲမရှိသည်သာလင်သည်တေကအတုလအကဲ့ရဲ့တစ်ဖက်သခန္ဓာရတဲ့အကဲ့ရဲ့တစ်သက်ပဲခန္ဓာရတဲ့ပုဂ္ဂိုလ်ဆိုရလဲဟိုးရှိအတိတ်တုန်းကလည်းမရှိခဲ့ဘူးနောအနာဂတ်မှာလည်းရှိလိမ့်မည်မဟုတ်ဘူးယခုပြစုံပန်မှလည်းမရှိပါဘူးအေးတစ်ဖက်သအချိန်မှခန္ဓာရတဲ့ပုဂ္ဂိုလ်ဆိုရလဲရှိရခင်အတိတ်တုန်းကလည်းမရှိခဲ့ဘူးယခုလည်းရှိလိမ့်မည်မဟုတ်ဘူးနောက်လည်းယခုလည်းမရှိပါဘူးနောက်လည်းရှိလိမ့်မည်မဟုတ်ပါဘူးတဲ့နော်အချိန်မှတ်တဲ့ခန္ဓာရတဲ့ပုဂ္ဂိုလ်အကဲ့ရတဲ့ခန္ဓာရတဲ့ပုဂ္ဂိုလ်ဆိုတာအတိတ်နာဂပိစုပံကာလသုံးပါးလုံးမှာဘယ်တော့မှမရှိဘူးတဲ့နော်ယသေဝိညုပတ္တန္တံတိအနုဝေသတုဝေတုဝေဣစိတဝုဒိမေတဝိပညာတိလသမာဟိတံဣစိတဝုဒိမကြိုးမကောက်မပြောင်းမကြသောတိလရှိသည်ဖြစ်ပေစင်ကြသောအတ္တမွေးခြင်းရှိသောမေတဝိဓမ္မောသပညာနှင့်ပြည့်စုံလည်းရရှိသောပညာတိလသမာဟိတံလောကီလကုရပညာလောကီလကုရတသီလလောကီလကုရတသမာဓိဖြင့်ပြေဝဆုံးကြီးလျက်ရှိသောယံအကျဉ်သူတော်ကောင်းသောဝိညာဉ်ပညာရှိသူတော်ကောင်းတို့ကဈိပတ္တန်တ္တိအကျဉ်ရင်ချီးမှန်းချကုန်သည်ဖြင့်ငှအံသူဝေသူဝေနေ့တိုင်းနေ့တိုင်းအနုဝိသဉာဏ်ပညာဖြင့်တဝင်၍ဈိပတ္တန်တ္တိအကျဉ်ရင်များချီးမှန်းချကုန်သည်ဖြင့်ငှအံပုဂ္ဂိုလ်တယောက်လက်မိကြည့်လိုက်မယ်ဆိုလို့ရှိရင်ဣစိတ်ကသူရဲ့ကိုချင်းသီလတည်းကိုတန်းကြည့်လိုက်တော့လဲကြိုးမှုပေါ့မှုကြောက်မှုကြားမှုလုံးလုံးမရှိဘူးဟုတ်ကြည့်သူရဲ့အတ္တမွေးဝမ်းကြောင်းကြည့်လိုက်တော့လဲအလွန်စင်ကြယ်တယ်မိရာဝီသူရဲ့ဓမ္မောဇခေါ်တဲ့တရားအစီအနှစ်တွေကလည်းသူတန်တမ်းမပြေဝနေတယ်လောကီလောကုတ္တရာပညာလောကီလောကုတ္တရာတိလလောကီလောကုတ္တရာသမာဓိနဲ့ပြည့်ဝစုံကြီးနေတယ်အဲဒီလိုသူတော်ကောင်းတဥ္ကိုပညာရှိသူတော်ကောင်းတို့ကအကြွေနေတိုင်းနေတိုင်းဉာဏ်ဖြင့်သူသာဆင်ခြင်ပြီးချူးမွန်းခဲ့ကြမယ်ဆိုရင်ဘာဖြစ်လဲနေခံသဘောနတ္တဒေဝသောတန်နိဒေတုမာရဟတိ
Deva bina padantanti yamuna vipadanti do. Nikhan zabho nata deva. Zaburi shwese nikhan geto do, tancho geto do, drogom yoko. Ko abhamito bhagu tatavad zon diyati. Nidhidong kaya jengha arahati thaitama ani. Dhilo boli, no? Adha gojian dila jile jale, jomhu, pahu, jomhu, jomhu, mashivu. Adha we wanjo lunga yate jile lo chile, alun sinjere. Samoza kore dhya azhi anhi. Azhi ozare ne gale, biwa sonji nire, logi binya, logur ka binya, logi dila, logur ka dila. Logi tamari, logura tamari ni lazi wa sonji nire. Eri lo dhra gantu ko binya shite, bogo lega ne biro. Nidai nidai nya binya pe, suza sinye sopya biro, chima jame, soyen. Nilo chima miu, chima mu miu ko da le. Dhra gantu ka alikru kyuza ne. Nilo dhra gantu bogo dhugo, belo bogo ka kaya me soye kaya ne ba male, belo lo kaya te ma. Toto loka ma, arilu dhra gantu go dhamma kaya re bogo mashi ula. Kijare, mya sopya chenke to, no? Ravari ajure gole di jene, gopata di barami ke biro ma, anilna khan biro. Yashi lare tabinyota, nyanon miya ke. Nārāva sien dukkha ma, lo yalo jau diya gaunghe ko hocha bhyā, ta susu ma, nite bhukko, du bhukko, mungko to lefe kejere bhukko di mishi jāvula. Kijare, sinza ma nāro, tonsi prabhai maro, no? Mohumadhyari la biro, susu jare keye jā. Sajo, lumai diye keye mu suraka adhikaro, Mahabhu, Vinyasi Drogondu ye kaya muka dale adhika siddha dhaja. Palana nidhava padandhava abhamana palana lumaito ye. Nidhava kaya jedi lakam padandhava chiman jedi lakam abhamana luye pamana mahabhavi. Jibha godiya Drogondu ye, Jibha godiya ka maduro velu. Lumaito ye kaya mu chiman mu sude didhapadiya di luye pamana mahabhu dainta jamsakamho. Yambana pandita divade divade anuvaisa nita karanava padanta karanava salitava padanta di. Yambana ajinga dodo bhogodhugoga pandita pinyasi dura gantoga divade divade nirai nirai nai. Nita karanava anuvaisa nyamshi susansi nive nita karanava kezike daike jantya kulakao. Padanta karanava chimande chimande ke ajaudhya gula kao zani java di tija kondi phive. Padanta di chimande ko in. Isindaya wa dikhaya isindaya wa zita udhya tamana gadada isita udhita mosa binyaya tamana gadada mirawe. Logiya lagurda binyaya seva sru parito di zili nasa tamana gadada binyaya zila tamahita padanta di. Isidaya wa dekhaya, majo mabha mabhyao majyata dekha dong yam, dekha jyao pribha chan lakao. Isidaya wa dekha odiya majo mabha mabhyao majyata dekha dami wanjang chan lakao. Isidaya wa dekhaya majo mabha mabhyao majyata dekha jyao pribha lakao. Isidaya wa dekha odiya majo mabha mabhyao majyata. Adhamwe mūkhe lakau tamana gada dābhi zhonti atvacha. Isita vodhi mabhyo majo mabhau mabhyao majyata gojian tila sita. Majo mabhau mabhyao majyata pshusenta adhamwe vanchang sita. Tamoza binyaya diya asi anhe dihuta binyane tamana gada dābhi zhonti atvacha. Mera vinda moza binyane bishonhe sita. Logiya logurraya binyaya seva logi binyaya logurra binyane li. Jinyane lakau sato bharito di tila nasa sato bharito di tila ne lakau tamana gada dhabi saunti akhecha. Binyaya tila tamahita logi logurra binyaya logi logurra tila logi logurra tamari diya ne kishonta trakako. Badanta di chimantra muja lego i. Bogo diya, no? Lumai diya kaya mu, shuncha mu, shima mu, suraka luyen pamanam hukabu. Vinyasi drago nega lipiro, bogo diya gunyane susan sinyene. Kaya dine ajaun diya, shima dine ajaun diya diko dipiro ma. Kaya jare, shima jare. So ye, to vinyasi drago doya kaya mu, shima mu ka, dalin luyen pamanam chide.
လူမိုက်စရာကတော့ကဲ့ရဲ့တဲ့ကဲ့ရဲ့တဲ့ပုဂ္ဂိုလ်ကိုလည်းချီးမွမ်းခြင်းချီးမွမ်းခြင်းတဲ့ချီးမွမ်းတဲ့ချီးမွမ်းတဲ့ပုဂ္ဂိုလ်ကိုလည်းကဲ့ရဲ့ခြင်းကဲ့ရဲ့တဲ့ပညာရှိသရဂုံတို့ကတော့ဉာဏ်နဲ့ကျွမ်းစဉ်ခြင်းကြည့်ပြီးတဲ့အချိန်ခါကျမှဟောဒီပုဂ္ဂိုလ်ကကဲ့ရဲ့တဲ့ပုဂ္ဂိုလ်ဆိုပြီးကဲ့ရဲ့တဲ့ဒီပုဂ္ဂိုလ်ကြတော့ချီးမွမ
ဒီကိစ္စချင်းချင်းပြီးမှပြုလုပ်တဲ့အတွက်လူရင်းပမာဏဖြစ်တယ်။အဲဒီတော့ကတုက္ကဋ္ဌကြီးလည်းမဲဆိုရင်ကျိုးမပရိပတ်အရာကိုကျင့်သီလအရာနှံ့ကြည့်လိုက်တော့လေကျိုးမှုပေါ့မှုကြောင့်မှုကြောင့်မှုမရှိဘူးသီလတွေကအလုံးဖြူစင်းနေ။အတမွေးဝမ်းကြောင့်လုံငန်းရတဲ့ကြည့်လိုက်ရင်လေကျိုးမှုပေါ့မှုကြောင့်မှုကြောင့်မှုမရှိဘူးအတမွေးဝမ်းကြောင့်လုံငန်းရတဲ့ကလည်းဖြူစင်းနေပြန်နေ။ဒီလိုဖြ
ကျွန်တော်တို့ကဘုရားရှင်ကိုကြည်ညိုတဲ့ကိုကျင့်တိလမရှိပဲဖြူစင်မြင့်မြတ်နေတဲ့အတ္တမွေးဝမ်းကြောင့်ဖြစ်ပြီးတုံနေတဲ့ဒီတော်ကောင်ဟာနောက်ထပ်သူ့ရဲ့တန်တမ္မာပါရီထက်လုံးပြီးသားတယ်ဓမ္မစာပညာဆိုတဲ့တရားအစင်းကြီးတွေရှိတယ်တရားအစင်းကြီးတွေကလည်းပြည့်စုံပြီးတော့သူ့မှာပြည့်စုံတဲ့တရားအစင်းကြီးတွေကိုပေါက်ချက်ချကြည့်လိုက်တဲ့အချိန်ခါမှာလောကီပညာလောကုတ္တရာပညာတရားတွေနဲ့လည်း
ne. Lagi tamadi, lagu da tamadi, kode. Tamadi dia di ni le, bisung ni le. Di lo bisung ni le, teragong ku. Di nyasi teragong ni ka, nyane susan senyum biro, cuman jat. No? Di lo bogo dia ka. Selambi dekhan santin di me, tuin sepuri, shuizin di ka kato, alam shuizin tan shin ni de, teragong ki de. Di lo teragong tau ku. เบื้องบนนี่หาเกี่ยได้บ้างไหมไม่เกี่ยได้บ้างผมชอบยิ่งสั่งจ้าก็เห็นนะไม่เกี่ยได้ก็บ้าสิ่งเลยเทวามีนับบัดนั้นตอนที่ยมุนาบีบัดนั้นที่ดอกเทวามีนั่นดูดีเลยเป็นนั่นทุกข์ก็ตัวตัวก็ตัวนั้นที่ชิมันดอกมุจจาเลยก็อีเยมุนาบีเยมาดีเลยเป็นนั่นทุกข์ก็ตัวตัวก็ตัวนั้นที่ดอกชิมันพยาศอับบายีนี่เลยตัวก็มีอยู่สุดาเบื้องบนไม่เกี่ยได้บ้าง นั่นเองก็เลยชิมันจะเรื่องลูเรก็เลยชิมันจะบาร์เรนยามาริก็เลยชิมันมีอุตสาหะบาร์เรนแล้วดีลมีอุตสาหะเสียดีอะไรพอไปเลยเนาะไอ้ลูกพอไปเลยเนี่ยจริงขันจะรับไปเลยที่ดินวัดนี้เป็นสัตว์ดาบีอุบัติการตัวดาบีผลิตไม่ได้จะเห็นดูที่ดินวัดนี้ที่ดินนี้ก็มีสงครามตัวจริงข้ากันละไหนเป็นสัตว์ดาบีอุบัติการอุดละอุบัติการมุชีเรงายกงตัวอุบัติการตัวที่เลเว ตัวเดียวกันนี่ผลิตตัวเดียวกันนี่พูดในประเทศเห็นตัวดีใจเลยผมมีตัวเดียวกันนี่พูดดีกว่าเนี่ยแล้วพี่รู้ดีเลยยิ่งบอกกูนี่ก็เนี่ยสอบพิจารณาแล้วพี่รู้ต้องบอกดีเลยเสียดวงจังใจจังกูแล้วพี่รู้ที่อยากได้ไหนก็ได้เช่นกันมีอะไรถูกกันดีสักมีอะไรได้อุบัติเหตุขนาดงาบาดมุริยาดีสักมีอะไรได้จังจุดสักมีสักรู้กันว่าที่อยากได้ก็ต้องมาดีดีอย่าเป็นอย่างเนี่ย กูเรียนยังไม่เป็นพอดีมีอ๋อเล็กเกินจริงเลยพวกกูเรียนพิจารณาอีกเรื่องก็คือสัตว์มุริยาที่สามีอันนี้เลยที่ต้องการที่อยากจะก่อนนี้จะต้องการได้แต่เรื่องในต้องการที่พี่ตัวนี้วิปัสสนาชุนนี่เลยพวกกูเรียนพิจารณาเลยอันนี้เราชุนนี่เลยอาจารย์นี่ก็มีอันนี้เลยอินเดียก็มีอันนี้เลยเอ็ดเบอร์ไม่ยังพูดยังไม่ใช่เลยพวกกูเข้ามาแล้วนี่เดียร์จิตรานี่ก็น่าจะกูอยากจะเจอจริงเข้ามาพิจารณาดูจิตรานี่ก็พิจารณาจริงเข้ามา เดี๋ยวจะเลี้ยงวันนี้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 จะเลี้ยงวันน
ကျင့်ကြရတယ်ဒီကရဲ့ကျင့်ဆိုတဲ့သဘောတရားဒီ
ှင်းဘောရဏတန်ခါဓမ္မတတခုဖြစ်တယ်။ယခုမှလက်တဲ့ပေါ်လာတဲ့တရားတစ်မျိုးလည်းမဟုတ်ပါဘူး။ဒါကြောင့်လူမိုက်တည်းရဲ့ကဲ့ရဲ့မှုကျင့်မှုကလွန်ရင်ဖို့ကိုပညာရှိတော်ကောင်းတို့ကဉာဏ်နဲ့စဉ်းစားသင်ခြင်းပြီးတော့နေ့တိုင်းနေ့တိုင်းကဲ့ရဲ့မဲ့ကျူးမွန်ကြမယ်ဆိုရင်တို့ပညာရှိတော်ကောင်းတို့ရဲ့ကဲ့ရဲ့မှုကျူးမွန်မှုကဒါလွန်ရင်ဖြစ်တယ်။ဒါကြောင့်တို့ပညာရှိတော်ကောင်းတို့ကဲ့ရဲ့နေတဲ့လုပ်ငန်းကြီးရမျိုးကိုမိမိတို့ကရှောင်ကျင်ပြီးပညာရှိတော်ကောင်းတို့ချီးမွမ်းမြောက်စားနေတဲ့လုပ်ငန်းကြီးရမျိုးလုပ်ငန်းစရကတိလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကသာမိမိတို့ကအတ္တခွန်ဆိုင်ကြည်ကြံကြုတ်ကိုပွားများအထုပ်ကိုလိုတယ်။ဒါမှသာလျှင်လောကရလေးပြင်းမုန်တိုင်းတို့နဲ့တိုက်ခတ်လာတဲ့အချင်းကမှမိမိဘက်ကခဏရင်ရှိသို့သောလောကရလေးပြင်းမုန်တိုင်းစရကခုလိုတရားဘာဝနာအထုပ်နေတဲ့ပုဂ္ဂိုလ်တွေမှာအမျက်လူလိုပဲလာပြီးတော့တိုက်ခတ်နေပါတယ်တိုက်ခတ်နေတဲ့ဒီလောကရလေးပြင်းမှုန်တိုင်းတွေကိုမိမိတို့ဘက်ကနှလုံးသွင်းမှန်မှန်ကန်ကန်နဲ့ခုခံနိုင်တဲ့စွမ်းအင်ရှိဖို့တော့လိုအပ်တယ်နော်နှလုံးသွင်းမှန်နေတဲ့ယဟန်တော်တစ်ပါးရဲ့ထုံးကိုတန်ရုပ်ပါဠိတော်မှာဖော်ပြထားပါတယ်သက္ကန္တဝက္ကတန်ရုပ်ပါဠိတော်ပဲနော်ဝဏတန်ရုပ်မှာပဲတခြင်းယဟန်တော်တစ်ပါးကကောသရတိုင်းမှာသတင်းသုံးတော်မူပါတယ်တောအုပ်တစ်ခုအတွင်းမှာပဲဒါပေမဲ့လို့ဒီပြဿနာလေးတစ်ခုကဘာပေါ်လာလဲအဲ့ဒီယဟန်တော်ကဒါယကဒါယကမအိမ်တိမ်မှာပေါ့လေအချင်းအပင်းအချက်ကိုလွန်ပြီးတော့သူကအလွန်အကျွမ်းတဝင်တဲ့နေထိုင်လေးရှိတယ်။နေထိုင်လေးရှိတဲ့အချိန်ကကျတော့အဲ့ဒီတော့မှသုံးအုပ်ပြင်းနေထိုင်တဲ့နတ်သားကလည်းဒီယဟန်တော်ရဲ့အကျိုးကိုလွတ်လပ်တောင်းတတဲ့စိတ်ဓာတ်ရှိတဲ့ဒီယဟန်တော်ကိုမပြည့်စည်စေခြင်းမို့ဒီယဟန်တော်အပေါ်မှာအစဉ်တနားစောင့်ရှောက်တဲ့စိတ်ဓာတ်ရှိတဲ့အတွက်ဒီယဟန်တော်ကတော့ငါတတိပိတ်ဆုံးဆုံးမှမှတော်တော့မယ်ဆိုပြီးတော့သူကဘာလုပ်တယ်လဲလူအကျွမ်းတော်ဝင်နဲ့ဝင်ထက်ပြီးဆက်ဆံနေတဲ့ဒီအင်ရှင်မပုံဒရာအတွင်သူကဖန်တီးလိုက်တယ်။အင်ရှင်မပုံဒရာအတွင်ဖန်ဆင်းလိုက်ပြီးတဲ့အချိန်ခါကျတော့မလုပ်ကြလေ။အဲ့ဒီယဟန်ရှိရာချင်းကချင်းကပြီးတဲ့အချိန်ခါကျတော့ယဟန်ကိုသူကလျှောက်ထားဘယ်လိုလဲ။နလီကြီးရေတို့တန်တာနေတပါတို့ရထိယာသူစဇနာသင်္ကမမန္တင်ဒီမေစတင်စကိမန္တရံဟန္တီအရှင်ဖေယနရီတီရိတို့မြေစိတ်တို့၌၎င်းတန်ထာနေအပန်းဖြေယဌာနတို့၌၎င်းတန်ထာနေတန်ထာနေတို့အပန်းဖြေယဌာနတို့၌၎င်းသဘာတုအစည်းဝေတို့၌၎င်းရတိယတုဇ္ဇလံကုံလမ္မတို့၌၎င်းဇနာလူသားအပေါင်းတို့သည်သင်္ကမစီယုံကြကုန်၍သင်္ကမစုစည်းမိကြကုန်၍မန်ဇဘုရားတပည့်တော်ကို၎င်းတန်ဆအရှင်ဖေယကို၎င်းမန္ဇတန်ဇဖျားတပည့်တော်နှင့်အရှင်ဖျားရဲ့အကြောင်းကိုကိမန္တရံမိသည့်အကြောင်းတစုံတရားများမရှိပါဘဲလျှင်ဒီနေ့ကိမန္တရံဘာလို့လိုမန္တင်းသည့်ပြောဆို၍နေကြပါကုန်၏အရှင်ဖျားမြစ်စိတ်ကြီးကြည့်လိုက်ရင်လည်းလူတွေသူရောသူရောဖြစ်တဲ့အချိန်ခါမှာအရှင်ဖျားနဲ့တပည့်တော်ကိုဘာလို့လိုပြောနေကြတယ်အဲအပန်းဖြေတဲ့နေရာတော့မျိုးအဝင်ဝတော့အဲ့ဒီနေရာတွေမှာလူတွေနည်းနည်းသုမိပြီဆိုလို့ရှိရင်လည်းအရှင်ဘုရားနဲ့တပည့်တော်အကြောင်းကိုဘာလို့လို့ပြောနေကြလဲ။ဘွေလန်းသမင်းလေးအစည်းအဝေးတွေလူတွေမျက်မျက်သုံမိပြီဆိုလို့ရှိရင်လည်းအဲ့ဒီမှာအရှင်ဘုရားနဲ့တပည့်တော်အကြောင်းဘာလို့လို့ပြောနေကြလဲ။အေးလမ်းစုံလမ်းကောက်ဒီမှာလူတွေနည်းနည်းသုမိပြီဆိုလို့ရှိရင်လည်းအဲ့ဒါအရှင်ဘုရားနဲ့တပည့်တော်အကြောင်းဘာလို့လို့ပြောနေကြလဲ။ဒီလိုနတ်ကလျှောက်ထား။နတ်သားကလည်းပုံမှန်ဖို့ကသူကအဲ့ဒီအင်ရှင်မရောင်ဆောင်ပြီးတော့မှသူကလာပြီးတော့လျောက်ထားတယ်။လျောက်ထားလိုက်တဲ့အချိန်ကမှလောကရန်ကိုခန္ဓာကြီးစွန့်အင်ရှင်းနေတဲ့ဒီဟန်တော်ကဘာပြောလဲ။ဘုဟိတတ္တပိစုခကမိတ္တဘတပတိနာနာတိနာမေကုဟောတ္တဘနာဟိတေနာကိလေသတ္တိ။ပိစုဟံဆန့်ကျင်ဘဲဖြစ်ကြကုန်သောဘုဟိများစွာကုန်သောတတ္တအတန်တောခကမိတ္တဘတပတိနာရှင်ဟံဖြစ်နေတဲ့ပုဂ္ဂိုလ်ဒီတပတိနာတပတ်ခေါ်တဲ့ကျင့်ဝတ်ပฏิပတ်ကိုကြည်ကြံကြောကိုပွားများအထောက်ရရှိသောယဟန်တော်သည်ပိစုဝထိတ်တဲ့ဆင်ခြင်ပဲဖြစ်ကြကုန်သောဘ ഹു များစွာကုန်သောဘူကြီးများစွာကုန်သောတတ္တအတန်တို့ကိုခမိတပတိခံတဲ့တိခံတိုက်ပေ၏တပတ်ခေါ်တဲ့ကျင့်ဝတ်ပฏิပတ်အမျိုးမျိုးကိုလက်တွေ့ကျင့်နေတဲ့ယဟန်တော်သူတော်ကောင်းမှန်ခဲ့ရင်ဆင်ခြင်ပဲထိတ်တဲ့ဆင်ခြင်ပဲဖြစ်ပေါ်လာတဲ့ဒီအတန်တွေကိုသိခံတဲ့နာဒိနာမေကုဟောတ္တဗန္နဟိဒိနာကိလေသတိဒိနာတို့ကဲ့သို့မဟုတ်မတရားပြောကြနေတဲ့အတန်ကြောင့်မေကုစိတ်နှလုံးမတရားခြင်းတိဝါမေကုမျက်မှောက်တကြောကြောဖြစ်ခြင်းတိနမျက်မှောက်တကြောကြောကိုနဟောတ္တဗန္မပြုတ်တိမပြုတ်တတ်ပေနဟောတ္တဗန္မဖြစ်တိမဖြစ်တတ်ပေ
ဒီနထုကတောတော့ကိုယ့်ရဲ့ခြင်းဒီဟုသောအကြောင်းတရားကြောင့်နဂိလေသတိညံ့နှုတ်ဖို့ကြည်လင်ကမဟုတ်ပေသူများတွေဘယ်လိုပဲပြောပြောပါတဲ့စံကျင်ဘက်စိတ်တိတ်စံကျင်ဘက်ဖြစ်တဲ့သက္ကအတ္တကြီးဆိုတာကယဟံမှန်ခဲ့မယ်ဆိုလို့ရှိရင်ဒီခံတယ်လေယဟံမှန်ရင်ဒီခံတယ်လေဒီလရှင်မှန်ရင်ဒီခံတယ်လေယောဂီမှန်ရင် ဒီခံတယ်ထိတ်တဲ့စဉ္ကျင်ပဲလမ်းလေးတဲ့ဒီအတန်စရာကတော့နေရာကမှမရှိတဲ့ဘူးလားရှိတယ်ပါလေနော်အဲ့ဒါအဲ့ဒီနေရာတကာမှာရှိလာတဲ့အတွက်ဒီအတန်လေးကိုအကြောင်းပြုပြီးတော့သိခြင်းမှမျက်မှောင်တကြွကြွဖြစ်ရမလားမဖြစ်ရဘူးမျက်မှောင်တကြွကြွနဲ့မျက်နှာမတ်သားမရမဖြစ်နိုင်ပါဘူးတဲ့ဒီအတန်လေးကြောင့်လည်းညင်တော်မှုဆိုတာဖြစ်နိုင်မလားမဖြစ်နိုင်ဘူးအတန်ကြောင့်မိမိတို့မှညင်တော်မှုမဖြ
င်မိမိမှညင်တော့မှုဖြစ်မယ်။မိမိကခဲခဲမစင်ကြဘူးဆိုရင်မိမိကဝစီကမစင်ကြခဲ့ဘူးဆိုရင်မိမိကမနောကံညမစင်ကြဘူးဆိုရင်မိမိအတွက်ညင်တော့မှုမဖြစ်နိုင်ဘူးလား။ဖြစ်လိမ့်မယ်။သူတို့ဘာပြောကြခြင်းဒီဟုသောအကြောင်းကြောင့်မိမိရဲ့တန်တဖန်ညင်တော့မှုဆိုတာဖြစ်နိုင်မလား။မဖြစ်နိုင်ဘူး။ဘယ်နဲ့လို့မှားလားမှားလား။မှန်တယ်နော်။ကိုယ်ကညစ်ပတ်မှညင်တော့မှာပါကိုယ်ကမညစ်ပတ်ရင်ညင်တော့မှာမလားမညင်တော့မှာဘူးအေးကိုယ်ကညစ်ပတ်နေရင်တော့ခံပြီးတော့ဒါတော့ဘယ်နဲ့မှမတတ်နိုင်ဘူးနော်ဒီတော့ကိုယ်ကမညစ်ပတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားဖို့တော့မလိုဘူးလားဘုရားပါတယ်ကိုယ်ကောင်းလို့ရှိရင်ကိုယ်ကောင်းပဲမှမရွေ့ဘူးတဲ့ဒီစကားပဲနော်ဒါကြောင့်ယောဇသတ္တပရိဒ္ဓတိဝဏိဝံတာမိကောယထလဟုစိတ်တော်တိတံအာဟုနတ္တတံပိစတိဝတံယောဇအချင်းပုဂ္ဂိုလ်တိကဝဏိတော်အတွင်း၌ဝါဒမိကောယထလေသမင်းကဲ့သို့တတ္တပရိဒါတိအတန်ကိုကြောင်းရင်၍ကြောင်းရုံနဲ့အလေအတာရှိသည်ဟောဒီဖြစ်၏တန်ထိုကဲ့သို့သောပုဂ္ဂိုလ်မျိုးကိုလူစိတ်တော်တိစိတ်ထပေါ်ပြပြရှိတဲ့ပုဂ္ဂိုလ်မျိုးဟု၏အဟုပြောကြားကြလေကုန်၏အတန်ထိုပုဂ္ဂိုလ်ရဲ့တန်တန်၌ဝတ္တံကျင့်ဝတ်ပฏิပတ်တိနတံပိစတိမပြည့်စုံနိုင်လည်သာလင်သည်ပုဂ္ဂိုလ်တယောက်ကတော်ရမှလေသမင်းဆိုတာရှိပါတယ်နော်ဝါဒမိကခေါ်တဲ့လေသမင်းနေလေအဟုန်ကဲ့သို့လင်းမြန်စွာပြည့်စွာနှိမ့်တဲ့သွန်အားရှိတဲ့လေသမင်းနေပဲဒီသမင်းနေကအတန်ကျန်းရင်တိတ်ကြောက်ကြတယ်လူအရေးကိုတစ်ခါမြင်ဘူးခဲ့မယ်ဆိုလို့ရှိရင်ထိုနေရာကိုခုနှစ်ရက်မလာဘူးကြောက်ရွံ့လို့မြန်ပေါ်လေအတန်တစ်ခုခုကြောက်တော့မဟုတ်အကျန်းတစ်ခုခုကြောက်ကြောက်ရွံ့လို့ထွက်ပြေးခဲ့ဘူးမယ်ဆိုရင်ထိုပြေးခဲ့ဘူးတဲ့နေရာကိုတစ်တလုံးဘယ်တော့မှမလာဘူးဒီလောက်အထိတို့ကအတန်ကိုကြောက်အဲ့ဒီလိုအတန်ကြောက်တဲ့အလေအထချင်းကြီးတဲ့ဒီသမင်းလိုပဲလောကမှာပုဂ္ဂိုလ်တယောက်ဒီဒီသူမတို့ကဲ့ရဲ့နေတဲ့အတန်ချီးမနေတဲ့အတန်ဆိုတဲ့ဒီအတန်တွေကိုကြောက်ရွံ့နေရှိမယ်ဆိုရင်အဲ့ဒီလိုအတန်ကိုကြောက်ရွံ့တဲ့ပုဂ္ဂိုလ်ကိုလောကမှာဘယ်လိုခေါ်လဲစိတ်ထပော့ပြတဲ့ပုဂ္ဂိုလ်လို့ခေါ်တယ်လေးနေတဲ့စိတ်ထမရှိတဲ့ပုဂ္ဂိုလ်ပဲစိတ်ထပော့ပြပြနေတဲ့ဒီလိုပုဂ္ဂိုလ်ရဲ့တန်တန်မှာဝဒကိုယ်ရဲ့ကျင့်ပฏิပတ်တွေပြည့်စုံနိုင်ပါမလားဘယ်လိုမှမပြည့်စုံနိုင်ဘူးအဖြစ်လို့လေလေးနှစ်တဲ့စိတ်ထားမရှိဘူးလေးနှစ်တဲ့စိတ်ထားရှိနေတဲ့သရကုန်းတို့ရဲ့တန်တမှာတတ်လျင်ဝဒကိုယ်ရဲ့ကျင့်ပฏิပတ်အမျိုးမျိုးပြည့်စုံနိုင်တယ်သီလကျင့်ခြင်းတွေပြည့်စုံနိုင်တယ်သမာဓိကျင့်ခြင်းတွေပြည့်စုံနိုင်တယ်ဝိညာဉ်ကျင့်ခြင်းတွေပြည့်စုံနိုင်ပါတယ်ဆိုပြီးတော့ဒီယဟန်တော်ကပြန်ပြောတယ်နော်ဒါကြောင့်ယောဇန်တန်တပရိဒ္ဓတိဝနေဝဒမိကောယထလဟုစိတ်တော်တိတံအာဟုနတ္တတံပိစတိဝတံယောဇအချင်းပုဂ္ဂိုလ်တိကဝနိတောအတွင်း၌ဝါဒမိကောယထလေသမင်းကဲ့သို့တတ္တပရိတံတိအတံကိုကြောက်ရွံ့၌စိတ်ထားရှိပေ၏တံထိုကဲ့သို့အတံကိုကြောက်ရွံ့နေတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ကိုလဟုစိတ်တော်တိစိတ်ထပေါ်ပြတဲ့ပုဂ္ဂိုလ်ဟု၍အာဟုပြောဆိုကြလေကုန်၏အတံထိုစိတ်ထပေါ်ပြပြရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌ဝတ္တံကျင့်ဝပฏิပတ်တိနတံပိစတိဘေရောမမပြည့်စုံနိုင်လီတာလင်ဒီထားကြစိတ်ထပုတ်ပြည့်ပြည့်မရှိတဲ့ပုဂ္ဂိုလ်ဖြစ်အောင်မိမိတို့ဘက်ကကြိုးစားဖို့မလိုဘူးလားလိုပါတယ်ထားကြအတန်ဆိုတာခါတာရှိရပါပဲကဲရတဲ့အတန်ချီးမွမ်းတဲ့အတန်ဒီအတန်တွေကိုအကြောင်းပြုပြီးတော့မိမိတို့ဘက်ကတိတ်ပြီးတော့အလေးကလေးမပြုတ်ဖို့တော့လိုပါတယ်ဘလို့မှအရင်မဆက်ဘူးဆိုတဲ့ဒီပုံစံထားမယ်လို့ဘုန်းကြီးမဆွလို့ဘူးနော်မိမိဘက်ကမှန်ကန်နေတဲ့သီလကျင့်ခြင်းမှန်ကန်နေတဲ့သမာဓိကျင့်ခြင်းမှန်ကန်နေတဲ့ပညာကျင့်ခြင်းတွေကိုသတိရကြကျင့်ကြံကြွကိုပမ်းမြအထုတ်နေဖို့ကလိုတယ်။မိမိဘက်ကမငင်နှောင်းဖို့ကတော့မလိုဘူးလား။လိုရပါတယ်။ဒါလို့မငင်မနှောင်းအောင်မိမိက
ဒီကနေ့စနေနေ့ကြံဖြစ်ခြင်းနေသည့်ဖြစ်ပါလေဒီအတန်ကြီးမောကမယ်ဆိုလို့ရှိရင်ဒီအတန်ကြောင့်မိမိမှာတုံ့လို့ချောချောတဲ့စိတ်ကမရှိဘူးတော့လိုအပ်တယ်အကယ်၍ဒီအတန်ကြီးကိုအကြောင်းပြုပြီးတော့မိမိမှာတုံ့လို့ချောချောမှုဖြစ်ပြီးတော့တရားလည်းအထုတ်လို့မရဓမ္မရည်တွေလည်းထူထောင်လို့မရဝိပဿနာဘာဝနာကမ္မထာလည်းစီးပြန့်လို့မရဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့မိမိဟာဘယ်လိုပုဂ္ဂိုလ်
တဲ့တရားတွေကိုမိမိတို့ကလက်ကင်ထားပြီးကြိုးစားဖို့မလိုဘူးလားလိုရတယ်။အဲဒါဒီလိုတရားတွေကိုလက်ကင်ကြိုးစားထားတဲ့ပုဂ္ဂိုလ်တွေမှာအရိယာတရကောမဟုတ်စေကံမူဘုဒ္ဓဇင်မဲ့ဖြစ်ခြင်းဖြစ်ပါစေ။လေးနဲ့တည်းစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေဟာဒီလောကဓာတ်တွေကိုခန္ဓာကြီးတဲ့သွားခန္ဓာကြီးရှိတဲ့သွားအားဖြင့်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမကင်းဝနေတတ်ပါလေနော်။အဲ့ဒီလိုလောကဓာတ်တွေကိုခန္ဓာကြီးရှိတဲ့စိတ်ဓာတ်တွေကိန်းဝနေတာနဲ့ပတ်သက်ပြီးတော့ဒီညဘုန်းကြီးဇတ်တော်လေးတခုဟောဖို့ရည်ရွယ်ထားတယ်။ဥရကဇတ်လို့ခေါ်ပါတယ်နော်။မြတ်စွာဘုရားရေတော်ကြောင့်လည်းတော်မှတ်တဲ့သောဇန္တိတော်မူကိုက်ဆိုကြပါစို့။သူကြွယ်တူမှတာတူတည်သွား။တာတူတည်သွားတော့သူကြွယ်ကလည်းထုံးစံတိုင်းပေါ့လေ။မိမိအမတန်ချင်းမြတ်လို့နေတဲ့သာယရဏတူတည်ကျေပြည့်စုံသွားတဲ့အတွက်လောကမိဒီဝမိဒီကတော့တောက်လာနေတယ်တော်လာနေတဲ့အချိန်ကကြတော့ထိုနေ့မှာမြတ်စွာဘုရားကလည်းဒီတရားကကိုလှမ်းကြည့်လိုက်တဲ့အချိန်ခါမှာဒရယကရဲ့အာဇိတော်မြေယာဥပ္ပန္နိတရားဒီကိုမြင်တွေ့တဲ့အတွက်မြတ်စွာဘုရားလည်းထိုအင်ကိုဆုံးခံကြွတော်မူပါတယ်နော်ကြွလိုက်တဲ့အချိန်ကဒရယကကလည်းသရတရားရှိလိုက်တော့ဘုရားရှင်ကိုဆင်းပြီးပြင့်တင့်တယ်လျောက်ပတ်တဲ့တဏှာမှာဘုရားရှင်နဲ့ထိုက်တန်တဲ့တဏှာမှာကင်းခြင်းပြီးတော့သရင်တော်ဈေးပါတယ်သရင်တော်ဈေးပြီးတဲ့အချိန်ခါကြတော့ဘုရားရှင်ကလည်းသက္ကသရောက်အောင်မိကြည့်တယ်ကသင်ဟာဆိုရင်ဘုဆိုရင်နေသလားလို့မိကြည့်နော်အဲဒီကမ္မတကကလည်းအမဗန္ဒီဗုဒ္ဓသမေမတကာလတောပဋ္ဌာယသောသမိဗန္ဒီဘုဒ္ဓောနေဝထွန်းလင်တောက်ပါတော်မူပါပြီတော်မြတ်စွာဘုရားမိဖျားဒီပြီးတော့ရေတန်တန်းနဲ့ဗုဒ္ဓသာတာယရဏဤမတကာလတောတိပြီးတဲ့အထင်ကကာလမှာပဋ္ဌာယဆက်၍သောသမိဆိုရင်ဘုဆို၍နေရပါဤမြတ်စွာဘုရားမြတ်စွာဘုရားမှန်ပါတယ်တပည့်တော်ဟာရှင်မြတ်တို့ရဲ့တရားရဏလေးပြင်းပြင်းပြင်းစီသွားတဲ့အချိန်ခါမှာစပြီးတော့တပည့်တော်မဆွေရင်ပူဆွေးမှုတွေဖြစ်နေပါတယ်မြတ်စွာဘုရားဆိုပြီးတော့တယောက်ထိုင်းအရိခါကျတော့မြတ်ရှင်ကဘာအမိရှိလဲအဟုသောဗိဇ္ဇနာဓမ္မနာမဗိဇ္ဇတိနတ္တနာဓမ္မနာမနတ္တတိဒိသခောနာဧကတမေယဝကုလေနာမိဧကတမေယဝကာမိအထကောအပရိမာနေသူသက္ကဝါလေသူတိသူပွေသူအမရဏဓမ္မနာမနတ္တိတဘဝိနေဝထတုံသမထောဧကသင်္ခါရောပိတ္တရောနာမနတ္တိသဗ္ဗိတ္တမရဏဓမ္မသဗ္ဗိသင်္ခါရဝိဇ္ဇနာဓမ္မဘောရဏကပဏိတပိဗုဒ္ဓမတိမရဏဓမ္မမတ္တနတ္တနာဓမ္မနတ္ထာတိနသောစိန်တုအဟုသောဒယကံဝိဇ္ဇနာဓမ္မနာမပြည့်စည်တံတေသဘောတရားမြေတိကဝိဇ္ဇတိပြည့်စည်တတ်ပါပေ၏နတ္တနာဓမ္မနာမပြောင်းပြတ်တတ်တဲ့သဘောတရားမြေတိကနတ္တတိပြောင်းပြတ်၍နေတတ်ပါပေ၏ကျင့်ကြံခေါ်ထိုကဲ့သို့ပြည့်စည်ခြင်းပြောင်းပြဲခြင်းဆိုတဲ့သဘောတရားဒီကဧကတမယေဝကုလေအိန္ဒိယအတွက်၌သာလေနဟောတိပြတိကမဟုတ်ဧကတမိညေဝကမိယဝတရားအတွက်၌သာလေနဟောတိနာပိဟောတိဖြစ်နေသည်လီမဟုတ်အထာခောတကယ်စစ်စစ်အဖြစ်တော်ကအပရိမာနေသူသက္ကဝါလေသို့အတိုင်းတာပမာဏမရှိကြကုန်သောသက္ကဝါလာတိုက်တော့၌ဤသူဘဝေသူကမ္မရူပအရူပတိဟုသောဘုံသုံးပါးတို့၌အမရဏဓမ္မနာမမတိခြင်းမပြည့်စည်ရသောတရားမြစ်သည်နတ်ထိမရှိသည်သာလျှင်တဘဝိနေဝါထုဖြစ်လာတိုင်းသောသဘောတရားအဖြစ်သာလျှင်ခတုံတည်တန်း၍နေခြင်းကသမထောဆွတ်နိုင်သောဧကသင်္ခါရောပြတခုသောသင်္ခါရတရားသည်တရားတော်မြတ်လည်းပဲတတရောနာမတည်တန်းခိုင်မြဲ၍နေသည်မြည်သည်နတ်ထိမရှိပေသဗ္ဗေတ္တံခသင်းကုန်သောတတဝမန္တမြတ်တို့သည်မရဏဓမ္မသိခြင်းပြည့်စုံရခြင်းမရဏသဘောတရားထင်ရှားရှိကြလေကုန်၏။သဗ္ဗေသင်္ခါရခန္ဓာယုံသောလောကောသောသင်္ခါရတရားမန္တမြတ်တို့သည်ဝိဇ္ဇနာဓမ္မပြည့်စုံခြင်းဝိဇ္ဇနာသဘောတရားထင်ရှားရှိကြကုန်၏။မောရဏကပဏိတပိရှိပညာရှိသူတော်ကောင်းတို့သည်လည်းပဲပုတ်တိသာတိမတိသီလုံးခတိရှိသောမရဏဓမ္မသိတတ်တဲ့တရားဒီကမတန်သေး၍သွားခဲ့လေပြီ။နတ္တနာဓမ္မပြောင်းပြတ်တတ်တဲ့တရားဒီကနတ္ထံပြောင်းပြတ်ခဲ့လေပြီဣတိဤသောနှလုံးပိုက်၍နာသောစိတ်သို့မဆွေရင်ခဲ့ကြလေကုန်။ဘုရားရှင်ကတရားလေးဟောပေးတယ်နော်။ဒါကပြည့်စည်တတ်တဲ့တရား
ရစီခြင်းသဘောရှိတဲ့တရားမြည်သည်ပျက်စီးတတ်တယ်လောက်ပြခြင်းသဘောတရားမြည်သည်ပျက်ပြတတ်တဲ့သဘောရှိပါတယ်မြည်လို့ပျက်စီးခြင်းပျက်ပြခြင်းဆိုတဲ့သဘောတရားဟာအိန္ဒိယအတွင်းမှာသာလည်းဖြစ်ဒီမဟုတ်ယွမ်တရားလည်းမှာသာလည်းဖြစ်နေဒီမဟုတ်ဘူးတကယ်ချင်းပြောကြမယ်ဆိုရင်အတိုင်းကြပါမနာမရှိတဲ့အနန္တစကြဝဠာတို့အတွင်းကာမရူပအရူပဆိုတဲ့ဘုံသုံးပါအတွင်းမှာမသိခြင်းမပျက်စီးတတ်တဲ့ အမရဏဓမ္မခေါ်တဲ့တရားမြည်တယ်မရှိသကောင်းတည်တာဖြစ်ပါတယ်ဖြစ်လာတဲ့တရားမှန်ရင်ဖြစ်နေတဲ့အတိုင်းတည်တတ်ခြင်းကစွန့်နိုင်တဲ့ဒီတတ်ခံခြင်းနေတဲ့သံဃာတော်သင်္ခါရတရားတော်မှလည်းရှိတယ်မရှိခဲ့ဖို့ပါဘူးဒါကြောင့်ဘုရားအလုံးတို့ဟာသိခြင်းမရဏသဘောတရားထင်ရှားရှိကြတယ်သင်္ခါရတရားအလုံးတို့ဟာဖြစ်ပြီးတဲ့ပြည့်ခြင်းသဘောတရားထင်ရှားရှိကြတယ်ဒါကြောင့်ရှင်းပညာရှိသူတော်ကောင်းတို
ဒီကဘောရဏံရှင်ဘောရဏံဒီကမှန်ရင်တိတ်တယ်ကြောင့်မြတ်တတ်တယ်ဓမ္မသဘောတရားမှန်ခဲ့ရင်ကြောက်ပြတ်တတ်တယ်ရုပ်မြတ်တတ်တယ်ဓမ္မသဘောတရားမှန်ခဲ့ရင်ကြောက်ပြတ်တာပဲလို့ဒီလိုနှလုံးပတ်ပြီးတော့ဆိုရင်ပူဆွေးဖို့မပြည့်ခဲ့ဘူးပါဘူးဆိုပြီးတော့မြတ်စွာဘုရားကကြည်တရားလေးအမေရှင်အဲဒီခါမှာဒီဥပါဒကတရားကလည်းလျောက်တဲ့တောင်းမှနဲ့အဲ့အတွက်မြတ်စွာဘုရားကရှင်းပြဟောအောင်
ဒီလိုငယ်သောဘောတခုဆိုကြတော့နော်ဘာရဏတိပြီမှာပြမရမင်းကနေပြီးအုပ်ချုပ်မြင့်လုပ်တယ်ဆိုစလို့ဘုရားအလောတော်ကလည်းဘာရဏတိမျိုးတကားရွာငယ်လေးတခုမှာပုံနာမျိုးမှာသွားပြီးတော့လူပြစ်ပါတယ်ဒီတဲ့ဥစ္စာလေးတွေမိမိသွားအပ်ရှိတော့ဒီတော့အောင်စူးဆုံးရှာဖွေတယ်ရှာဖွေလိုက်တဲ့အချိန်ကမှဘယ်လိုလုပ်ငန်းတွေဖြင့်ဈေးဘဥစ္စာကိုရှာဖွေတယ်လို့မြင်တော့လဲလုပ်ချင်းဆိုတဲ့လုပ်ငန်းရဖြင့်အသက်မွေးပါတယ်လေလုတ်ပြီးတော့ဒီလိုစည်းပါဥစ္စာလေးတွေစူးစမ်းပြီးအတမွေးလာရကနေသူ့မှာဘာဖြစ်လာလဲ။သားလေးတယောက်၊သမီးလေးတယောက်ရှိတယ်။ကလေးငယ်တယောက်ရှိလာပြီ။သားလေးအရွယ်ရောက်လာတဲ့အချိန်ကကြတော့အမျိုးအရွယ်အမျိုးအနွယ်တူနေတဲ့ပုဂ္ဂိုလ်တဦးထံမှသမီးတဦးကိုဆောင်းပြီးတော့လက်ထပ်ပေးလိုက်ပါတယ်။လက်ထပ်ပေးလိုက်တော့သူတို့မှာဂျွန်မကလည်းတယောက်ရှိအလုံးပေါင်းနိုင်မယ်ဆိုလို့ရှိရင်တော့အင်ဒူအင်ဒါဘယ်နှယောက်ဖြစ်သွားလဲ6ယောက်ဖြစ်သွားတယ်နော်ဘုရားလောင်းရဲ့အင်ရှင်မရဲ့သားရဲ့သမီးရဲ့ချွေးမရဲ့ကျွန်းမရဲ့ဆိုပြီးတော့ဘယ်နှယောက်ဖြစ်သွားလဲ6ယောက်6ယောက်ဖြစ်တဲ့အချိန်ကကြတော့သူတို့ဟာဝမ်းမြောက်ဝမ်းသာနဲ့ပြုံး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 နဲ့နေကြတာပါလေနော်ပြုံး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 နဲ့ချစ်ချင်းခင်ခင်ကြီးကြီးနန်းနန်းဖြင့်မိသားစုတွေနေလိုက်ကြတာဒီနေ့ဘာဖြစ်လာလဲဘုရားလောင်းကကျင်းကြံနေတဲ့ပုဂ္ဂိုလ်၅ဦးကိုသူကအမြဲတမ်းအဆုံးမပေးတယ်။ဒါကတည်းအရေးကြီးပါတယ်နော်။သူတို့ကောင်ဓာတ်ခံရှိနေတဲ့ပုဂ္ဂိုလ်တွေမှာသူတို့ကောင်ဓာတ်ငွေကြီးကသန္ဓရာအဆက်တဲ့ကပ်ပါတယ်။သန္ဓရာအဆက်တဲ့ကပ်ပါနေတဲ့ဒီဓာတ်ငွေကောင်းနေနေပေါ့ဖို့မိတဲ့ပုဂ္ဂိုလ်တွေမှလည်းသူတို့ကောင်တန်တမကိဝဲနေတဲ့ဓာတ်ငွေကြီးကကုဆက်လန်တတ်တဲ့သဘောရှိတယ်။မကောင်းတဲ့ဓာတ်ငွေကလည်းမကုဘူးလား။ကုတတ်ပါတယ်။ကောင်းတဲ့ဓာတ်ငွေကလည်းကုသတဲ့နော်အဲဒါဘုရားအလောင်းကနေ့စဉ်နေ့စဉ်ဒီငါးဦးကိုဘယ်လိုဆုံးဆုံးပါလဲနော်ဒုမေယထလတတိယမေနေဝဒါနံတေတသီလရခေတဥပောတရကမ္မကရောထဒုမေသင်တို့တိယထလတတိယမေနေဝမိမိတို့ယမေတိုင်သောအတိုင်းတပမာဏအဖြစ်သဖြင့်ဒါနံအလုဒါနကိုတေထပိတုကြကုန်သောသီလံသီလကိုရခတာစောင့်ရှောက်ကြကုန်သောဥပောဒရကမ္မဥပောကျင့်တော်ခြင်းအမှုကောကရောဋ္ဌပြုကြကုန်သောမိမိတို့ရရှိထားတဲ့အတိုင်းတာပမာဏအတိုင်းညမအတိုင်းနော်အလုဒါနပြုကြပါသီလကိုမြဲအောင်စောင့်ရှောက်ကြပါဥပုသတင်းကျင့်သုံးကြပါဒီလိုတိုက်တွန်းဒါနပြုတယ်ဆိုတာကကိုယ်စွမ်းအားရှိတော့ပြည့်ဖို့ပြောနေတယ်နော်မိမိစွမ်းအားမရှိတာတွေကိုအကြီးကျယ်လှူရမယ်လို့တိုက်တွန်းနေတာမဟုတ်ပါဘူးနော်မိမိမှာရရှိထားတဲ့အတိုင်းတာပမာဏအတိုင်းအလုဒါနပြုကြပါသီလကိုစောင့်ရှောက်ကြပါဥပုတ်ကျင့်သုံးခြင်းအမှုကိုပြုကြပါနောက်တစ်ခုမရဏတတိယဘဝေထမရဏတတိယမရဏနုဒ္ဓတိကမ္မထကိုဘဝေထပေါင်းများအထောက်ကြပါမရဏနုဒ္ဓတိဘာဝနာကမ္မထနဲ့ပြည့်ပြည့်ကြပါသူကသင်ပေးတဲ့တိုက်တွန်းနော်ဒုမကံမရဏဘဝတန်လက်ခေထဣမေတဟိတတ္တနာမရဏတို့အတိဝိဒံအတ္တဝတ္တပေသင်္ခါရအန္တိစာခယဝယဓမ္မိနောဝ
ตัดใจสัตว์ที่ว่าจะอับปางมาได้หรือเปล่าดูมากันที่เราอิมรันนาบ่าวที่เจ็บเจ็บเสียไม่ต้องบอกที่อาชีพอาชีพคนนั้นเลยเข้าใจยามเพียงก้าวสู่ไปเช่นมาได้จ้าบ้าเป็นตัวเดียวไม่สุดเลยยิ่งต้องบอกที่อาคนยันเนี่ยก้าวสู่ไปเช่นมาได้จ้าบ้าที่ไม่ต้องเห็นตัดใจนั้นอินตัดใจว่าถอยตัดใจไม่รันนาที่เจ็บต้องบอกที่อาที่ก้าวหัวเมียลาบีอี ยี่สิบวันยี่สิบวันละมันเจ็บเจ็บเสียเสียสุดเลยยี่สิบวันละตัวเดียวที่มีเลยอันนั้นเสียใจสุดเลยยี่สิบวันละก็รู้มันมีเลยตัวเสียเลยแต่เป็นสิ่งที่เราคันนี้อดทนแล้วก็ต้องการที่จะมันต้องมีอดทนดีอันนี้จะพิบิลิบจะได้เจ็บนี่จะได้ดูดีใครเอาไว้จะมีนวกงเจ็บเจ็บเจ็บตัวเสียเลยจะดูดีตาลีดีเรื่องการที่มันรู้สิมันมีเลยจะได้ตัวมันเนี่ยพิบิบิบยิ่งจะได้ กงเจ็บเจ็บตัวเสียเลยจะได้ดอกมันเนี่ยยิ่งรู้สึกบ่ยี่สิบกว่าเลยกี่เลยลูกเนี่ยเพื่อลองดูทุกเช้ามาอยู่นั่นจะมาตั้งขนาดเดียวเลยนี่จะอาจจะอยากกูยินเล่นเด็กส่วนอาจจะยินเลยลูกมาเปลี่ยนให้กูละยินเล่นไม่มีก็อยู่นั่นจะมาตั้งขนาดเดียวเลยนี่จะอาจจะอยากกูยินเลยลูกกงเจ็บเจ็บเด็กตัวเสียเลยกูยินเล่นยินเลยเด็กลูกมีมีอะไรส่งมากูนายอยู่นี่เด็กอินุอินาลูกเลยดีอยู่นั่นจะมาตั้งขนาดเดียวเลย กงกงเปลี่ยนนี่เด็ดตัวเดียวเปลี่ยนเปลี่ยนเปลี่ยนอันนี้จะขันยาเด็ดตัวเดียวที่มีเปลี่ยนนี่เด็ดนี่จะเดียดนี่กูมีอันตัวก็ต้นเดียวแต่ส่วนมันเปลี่ยนไปแล้วเนาะทำไมได้ได้กูรู้สิเด็กบอกเพราะอารมณ์เนี่ยนั่นแหละลักษณะของหัวใจเปลี่ยนได้ในเด็ดส่วนอารมณ์ไม่ใช่จ้าบูมาพิลูเลยนั่นแหละลักษณะปัญญาปัญหาหินนั่งกันได้สิเอาไว้นั่งกันได้สิไว้ที่อยู่ได้เป็นอยู่บูธานะไม่ว่าไว้ที่อยู่ นั่นแหละก็นับปีนี้เป็นนั่นแหละก็นับก็ปีนี้ที่วิ่งหัวใจจะได้สูงมากในยี่ดีกาเอ็งยังได้ก็ได้สิอาจารย์จะเนี่ยต้องบอกกูอีอาวิธีน่าอาวิธีน่าวิธีอย่างมหัศจรรย์นับปีนี้บูชาในยี่วันนับปีนี้ธรรมดาบูชาพิเศษด้วยอิตาลีวิธีอย่างพิบาร์บีอีนั่นแหละก็นับก็ปีนี้เดินไปหัวใจจะได้สูงมากในยี่สูงจะยี่ตัวเดียวดี อาจารย์ตัวบุกุฎโดนเยี่ยวยี่อาจารย์ทำหัวบาบูได้เป็นอยู่ธรรมดาบูดาพิจารณ์ด้วยอาจารย์ที่เด็กนะแล้วเป็นก็ชีวิตเด็กทุ่งฟงทันทุกอย่างท่าบาร์เลยแล้วนั่นแล้วเป็นก็ชีวิตที่กัดตัวเด็กแล้วพี่บริจาคเช่นนี้เพียบเป็นดงกับเงาตัวเป็นอารมณ์ยับยับบาร์เลยไม่มีธรรมะใช่เอาละเลยบริจาคเด็กก็อยู่นั่นธรรมะสังขารญาติเด็กพี่พี่เป็นอะไรนี่จะทำอะไรพี่จะเป็นเชฟเป็นนี่จะขันยาเด็กทุกข์ก็ต้องบอกเด็กก็ มีอันตัวเดียวแต่สูงมากท่าบ่ามีเรื่องมีเนี่ยเดี๋ยวพี่ดาวก็ได้ก็มีเนี่ยตัวตัวอันนั้นแหละคือนายก็เป็นอย่างเดียวพี่คนนี้เนี่ยตัวอ่ะไม่ใช่เลยไม่ใช่เลยแต่เราเป็นกันเชื่อดีก็เราเป็นกันเชื่อดีเดี๋ยวพี่ดาวก็ได้ก็ไม่พูดนี่บางคนไม่พูดเลยบางคนเดียวมาไม่ใช่เลยตัวตัวอันนี้เป็นการทุ่งจริงกันก็เราเป็นกันเชื่อดีดีไม่มีทางมาตัวเสียอย่างละเด็ด เดี๋ยวพี่ดาวก็ได้ก็นั่นแหละคือนับปีนี้เดี๋ยวพี่หัวใจจะได้สูงมากในเมื่อสุดทวดพี่ดาวก็ได้หาเลยทวดเชียงคำมาไม่พูดนี่ไปยันเด็กตัวก็สิเลยแล้วเชิงกันก็พูดได้เนาะแล้วเจ้าอินยามาเลยเพราะอย่างเราเนี่ยปงนาจีเห็นได้จีปงนาจีก็บอกเนาะมีมีด้วยเองดูเองได้เลยก็ที่ตั้งการเดียร์ด้วยพี่พี่เป็นนี่แหละนี่จะตัวเด็กก็มีอันชั่ว กงกงเปียเปียนี่เด็ดตัวเดียร์ดีกว่ามีอันชั่วก็ต้องเดียร์ได้สูงมากเป็นนี่แหละเนาะแล้วเดี๋ยวสันนิวาสอับบามาดาฮอดาระเดี๋ยวสันนิให้แล้วก็มีวาสันนิขันในแล้วก็อับบามาดามิลิโอจีมันไม่ลิโอจีอับบามาดาเดียร์แล้วก็ยังช้าจากคนนี้หัวทับที่จากคนเราไม่ลิโอเลยมาดิเลยด้านหน้าก็มันไม่เนี่ยดีละก็มันไม่เนี่ยอุบัติเหตุตัวผู้ใดก็เลยมันไม่เนี่ย ถ้าเกิดอย่างนี้พี่พี่นี่เลยที่ตัวเดียร์นี่ก็เลยมันไม่ใช่เนี่ยมีอะไรชั่วบ้างต้องทำเป็นยิ่งแข็งกว่ามรณะโนตรีบ่าวนั่งกรรมฐานก็เลยที่พี่มีนี่จ้าว่าเราว่าอารมณ์นี้มันจะมาเดินสุดเด็ดตัวเดียร์กับมีอะไรแต่สิ่งยังเช่นสุดเด็ดที่ตัวเดียร์ที่มันมีอะไรตัวพ่อชีบอะไรสุดที่เราไม่ได้ไม่ได้มรณะโนตรีบ่าวนั่งกรรมฐานที่พี่มีอะไรไม่ได้ไม่ได้ตั้งขนาดเดียร์ด้วยนี่จะจะกูวิบัติในยามที่มีอันชั่วบ้างต้องทำแบบนั้นสุ
တဲ့ပုဂ္ဂိုလ်ရဲ့အခွင့်အလမ်းပြန်ပြီးတိုင်းတန်နိုင်စာကြည့်မယ်ဆိုရင်ဒီတရားနာတဲ့ပုဂ္ဂိုလ်ဒီမှာအခွင့်အလမ်းတွေကပုံပြီးတော့အစဉ်တန်းမြင်မနေတာကိုတွေ့နိုင်ပါတယ်။ဘာဖြစ်လို့လဲ
ยุ่งนั่นจะมาถึงขนาดนี้ก็ต้องเอาไปบอกไปบอกไปนี่แล้วอาเปี๊ยกจะกูบอกมั้ยอันที่ว่าไม่สุดเลยนี่ก็ต้องเนี่ยก็ต้องเลยจีบีส่งตัวมือชิวละสิ่งนี้ไอ้ที่ถึงขนาดนี้ก็ต้องเปลี่ยนจริงกันมาที่ยุ่งนั่นจะมาถึงขนาดนี้ก็ยุ่งนั่นจะมาถึงขนาดนี้ก็นี่ต้องนี่ปงเสียงเพื่อสุดท้ายมันสุดเลยอาเจ้าเนี่ยก็เสียงเพื่อบอกนี่สิ่งนี้จริงจริงจะกูบอกมั้ยอาเจ้าบอกนี่สิ่งนี้จริงแล้วจีบีส่งตัวมือชิวละสิ่
အကြောင်းတရားနေတဲ့ဘာသာတိရောက်လာတယ်မှာသင်္ခါရတရားတွေကိုအနေစာဒုက္ခအနတ္တလက္ခဏာဤ၃ဌာန်သင်ပြီးတော့သူညှိဝိပဿနာရှုမယ်ဆိုရင်ရှုလို့ရနိုင်တဲ့အခွင့်အလမ်းတွေလည်းမရှိကြဘူးလားရှင်နေလေအလားတူပဲဒီဇတ်တော်မှာလာရှိတဲ့တရားကောင်းတွေလို့မရဏလူတ္တိဘာဝနာကမ္မဋ္ဌာန်းကြီးစီးပြန်းကြမယ်ဆိုတော့ရှင်လေစီးပြန်းလို့ရနိုင်တဲ့အခွင့်အလမ်းတွေမရှိကြဘူးလားရှင်နေလေဒါကြောင့်မိမိတို့ရရ
ကြီးကပို့ပြီးအစ်မြင့်နေတဲ့အတွက်ရထားတဲ့အခွင့်အရေးကြီးကိုလက်မလွတ်တတ်အသုံးချတတ်ဖို့ကြည်ကြံခြင်းကိုဘုရားအထောက်တတ်ဖို့ကမလိုဘူးလားဒီမှာလေသူများတတ်မီပြုလုပ်ပြုတဲ့ဆရာကတော့ဘွာရိုင်းမှာမဖြစ်နိုင်ဘူးလားဖြစ်နေပါလေခွေးဖြစ်တော့သူများတတ်မီလုပ်ပြုလို့မရဘူးလားရပါတယ်တခါကြီးတွေကိုဘုန်းကြီးကခွေးလို့ပြောတာမဟုတ်ပါဘူးเนาะရနိုင်တဲ့သဘာဝကိုပြောနေတာပါ ကုလိုသင်္ခါရတရားတွေကိုအနိစ္စတုခ္ခနဲ့တလက္ခဏာရင်သုံးတန်တင်ပြီးတော့ဝိပဿနာရှိပါတယ်ဆိုတဲ့အခွင့်အလမ်းကတော့မိမိတို့ကုသန္တရတော်နဲ့တွေ့လို့ဒီဘဝမှာရရှိတဲ့အခွင့်အလမ်းဖြစ်ပါတယ်เนาะအဲဒီတော့သုဒ္ဓရောကောင်းတွေကဒီလိုဖြစ်အလံပုံသားကြီးကသုဆုံးပါလေတဲ့အရှင်ခံမှာဘာလို့ကြလဲဒေသာတို့ဒီဩဝါဒံတံပရိသေတောအပ္ပမတံမရဏတဏိဘဝင်းတိဒေသူရောကောင်းတို့ဒေသာတို့ကြီးကောင်းပါပြီ
ဒီကမ္မထာကိုဘာဝင်ဒီပေါ်မြတ်အထုတ်ရည်နေကြလေကိုဤကမ္မထာပေါ်မြတ်အထုတ်ခြင်းကြရရှိမယ်အကျိုးကိုပြခြင်းကမျိုးခြင်းနော်မရဏတတိကမ္မထာကိုပေါ်မြတ်ကြတယ်ဒါကဥဒ္ဒဝိကမ္မထာမြတ်မရဏတတိကမ္မထာမြတ်သူတို့သမာဓိထူထောင်တယ်ထူထောင်ပြီးတဲ့အချိန်ကမှယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခ လက္ခဏာကျင်းပြီးတော့လေဝိပဿနာရှုတယ်လို့ဒီလိုယူဆခိုင်းပါတယ်နော်။ဒီနေ့ဘာဖြစ်လာလဲ။ဒီနေ့ဘုရားအလောင်းရှင်တင်ကြီးကဘုရားအလောင်းပုံသားကြီးကသားဖြစ်သူနဲ့အတူတကွာလဲတော့သွားပြီးတော့လဲထွန်းကြတယ်။လဲထွန်းလိုက်တဲ့အချိန်ကမှသားလုတ်တဲ့ပုဂ္ဂိုလ်ကအမိတ်တိုက်ကြီးစူးယုံပြီးတော့မီးရှို့တယ်။မီးရှို့လိုက်တော့အဲ့ဒီသူမီးရှို့တဲ့နေရာနဲ့မနှမကမှတောင်မို့တစ်ခုကလည်းရှိတယ်။အဲ့
ီမွေရဲ့မျက်လုံးကိုသွားပြီးတော့ထိခဲ့ထိခဲ့တော့မွေကမဖြစ်လဲတော်တော်လေးဒေါသထွက်ဒေါသထွက်ပြီးတော့မလုပ်တယ်ဒီဘုံကောအမိပြုတ်ပြီးတော့ငါမှဘေးဒုက္ခဖြစ်ရတယ်ဆိုပြီးတော့အဲ့ဒီမှာသူ့မှာရှိတဲ့အစွဲလေးကြောင့်အပြင်ထုတ်ပြီးတော့တခါတည်းကြိုက်တယ်ကြိုက်လိုက်တဲ့အချိန်ကကျတော့မဖြစ်လဲအဲ့ဒီတငယ်လေးလဲမြေပေါ်လဲကျပြီးတော့သွားဘုရားလုံးကြီးကလည်းဘုရားလုံးပုံနာကြီးကလည်းလဲလိုက်တဲ့အတန်ကြားလဲလိုက်တာနဲ့မြင်တယ်မြင်လိုက်တဲ့အချိန်ကကျတော့လဲထွင်းနေမြင်လိုက်တော့ဒီနွားတွေကိုခဏရက်တံပြီးတော့သူကခန့်မြန်မြန်လေးပြေးသွားတယ်ပြေးသွားပြီးဟိုကျကြည့်လိုက်တဲ့အချိန်ကကျတော့သိချင်းပြည့်စည်နေနော်ဒီချင်းပြည့်စည်နေတာတွေ့လိုက်တဲ့အချိန်ကကျတော့ဘာလုပ်လဲဒီအလောက်ကိုချီးချီးပြီးတော့သစ်ပင်ရင်တပင်မှအတားလေးသိပ်ထားလိုက်တယ်သိပ်ပြီးတဲ့အခါကျတော့အဘောကအိုးကလေးချုံကျောင်းပြည့်တဲ့အချိန်ကကျတော့ဘာလုပ်သလဲမိဝရောတိနပရိဒေဝိငိုကျွတ်မြည်တတ်ဖို့တခုလက်လက်မှမပြုတ်ဘူးဘာလုပ်လဲဝိဒနာဓမ္မပါဏဘိဏမရဏဓမ္မမတန်တပ္ပေတ္တကာရအလိသံပရဏလိဖတိကာဝိဒနာဓမ္မပျက်စီးတတ်တဲ့တရားသဘောတိကဘိဏံပျက်စီးပြီးသွားခဲ့လေပြီမရဏဓမ္မသိခြင်းပျက်စီးတတ်တဲ့မရဏသဘောမြတ်တိကမတန်သိခြင်းပျက်စီးခဲ့လေပြီသဗ္ဗေသင်္ခါရခတိဥဒ္ဒောလောသောကောသောသင်္ခါရတရားမှန်သောမြတ်တို့သည်အနိစ္စဖြစ်ပြီးနေပြတ်တတ်တဲ့အနိစ္စတရားတို့သာဒီမရဏနိဗ္ဗာန်တိကသိခြင်းမရဏတရားကိုဖြစ်စေတတ်တဲ့တရားတို့သာဒီမိမိတို့ရရှိတတ်တဲ့ယုံနာဓမ္မသင်္ခါရရရှိပြန်ကြည့်လိုက်နော်ပြတ်တတ်တဲ့သဘောဒီသာမှန်တယ်သိခြင်းပြည့်စုံတတ်တဲ့မရဏတရားဒီသာမှန်တယ်ပြတ်တတ်တဲ့သဘောကပြတ်တယ်သိခြင်းပြည့်စုံတတ်တဲ့မရဏသဘောတရားကလေးသွားတယ်သင်္ခါရတရားမှန်ရင်ဖြစ်ပြီးပြည့်နေတယ်သိခြင်းသဘောတရားကိုဖြစ်စေတတ်တဲ့တရားဒီသာမှန်တယ်ဘာဖြစ်လို့လဲအမြဲတမ်းရှုပ်ပွန့်သုံးသပ်နေနော်အဲဒီလိုရှုပ်ပွန့်သုံးသပ်နေတဲ့အတွက်
Anissa Bavami, what the legate of Agatha, Anissa Bavami, what Anissa, the book, Kitchen, Yakuza. Allegate the one, Yamching Gong, to a bench of Mata, you get the silly little lady. Anissa, the body of Chibong, go than Yanne, goes off my chef, Mata, you let me let on it, eh? No. Let me go, maybe the papi, eh? Let me not go, maybe the young Jeff, you got chubby, why? Well, it's an Indian kid, you go, Gale. Indian book of your community and conjure of Bashile. Miss We, Indian Lula, look at her millet. Not millet, I think under a whole day, cannot Indian of her jolly. Any conjuroma, the young Punajing of Bamale. Deny Amagangara, Amagam, he grand under my name, what he had. Deny to the figure of Muga. Amagami grand haroe in the Lebek and what of your name. Punima jigo, what he had in Jobia like some. Do you want to go? Do you want to go? You're like, but no. Well, you are left. Is that you know, we are doing a better and I read about it. But you got you are hara a hari yaka. Is that your name? Oh, we are see a king in that ghetto. Do we not know the bogor at the badan tamango and I read about Majula game with. You got the one you adventure, Hara, Hari, and that's how you get that bago. He was up in college, a man, Dinito. Oh, she, Dinito. Neosa, I do it to me, you get. Neosa, I do it to me, you get all the people of your back. No, not a good. Oh, Visa, Igi, Gava, Daddy, Hara, Haredi, Isabel, Nazada, Rovizana. Go down with Danny, Utanganda, Boba, Hada, Agisiada. Oh, Visa, she can need you, don't got. Egigawa dadi joma diauti di dali haran tamengo haredi layui buddha babi i. Ho shirika. Niri go tlanjile me sloshi joma diauti. Tamila la pore alita shire. Iza banayine di ga sadaro bizana. Leo da bogo to di lebe duda wotha ni wotha. Sinje danshin da odo go wo sinja go neye. Kana boba hada bananda jogo le sweja go neye. Agi siya ta la java go. เออทีนี้เจอแล้วลุเลี้ยงลงลาบาลาเรียนเชิงกันมาเส้นเจ็ดตันเส้นเด็ดเด็ดโอ้เด็กก็ว่าซาบิโรมาลาจับบามันนี่นั่นน่ะที่เล่นเล่นกับจามิโรลาจับบาลุยอะไรบ้างปงนั่งยิงกันนี่ลูกมาเลยเนาะมาเลยเจอเชิงกันเจอแล้วอินี่เจ็บปุ๊บก็เลยก้มมาพิสูจน์พิโรปงคำพิโรมาจ้าเลยเด็ดเอ็ดเด็งปุ่นนี่มาจิ๋วตัวพิจิ๋วพิโยเลยเด็ดเชิงกันเจอแล้วเนาะกินอะไรได้ได้อิมันได้ตอนไหนได้นะ ดังเช่นนั้นเกี่ยนอเบบกอดีเดดเดอิมัตตาดนาอิตรินสกากอดีนับไปเลยบาดานีเด้งกอดีเรนกาลีปุกับบาลัยเดลเมจิปุนาจิกันนี่ก็เลยเดอินดิจิงกลิ่นกันเลยเยอะเฮลิกาเจอร์ปุนิมาจิกับบาปเช่นปุนโตมีมาโตจิอินยาดีนัดนารุนเดวิสุรเอปุนิมาจิกันดีเลยดีเลยก็มาเช่นเลยกัมปนามัดดัมเปิดกันนาฮอดนาฮอดี กำเนิดอาตมาโทปุริมานีเอตันดานเหตุกำเนิดปีสิจัตโตโนเชียงพิอาโตเลเวนนาโหติมัพพิเกลีสิจิมันนันนิลิตตมุกตมุตตมัพพิภูโลกรังกุขณียิมิชิบละชิบะเลยนะพระพิโรเลยเอวันตุบาวินาสิจัตโตดาวัตตานิวัตตะกันดาปุบะหะดาดาติบานะหะระหะระเบตุวะเดเดหิตาเดงคิดะอากามาภิเอวิโดลินตุบาวินาสิจัตกองสวาปัญญาชาอภิโตสิจัตชิจักกงโต สิ่งใดสิ่งใดก็ต้องรู้ก่อนที่ต้องจะอดทนอดทนสิ่งใดสิ่งใดโอ้ดูก็หัวสิ่งใดก็นี่ยังกันนะบอกว่าหันทางบ้านนั่นแต่ดูก็เลือกสิ่งใดก็นี่ถ้าในช่วงพักก็หารันทำเองก็หารับเบ็ดว่าเป็นสองชีวิตในที่ยืนยันก็ต้องบอกก็ต้องเห็นแต่เดินที่เราว่าคิดดันเลยดูว่าตัวอาการมาดีตัวแบบนี้ดูบ่าววิจัยสิ่งใดนะ มิมิโรยสิจักลิโกกองกองชีอบความยันทะเลสิคลิกองอบว่าทับมันลูกุล่ะลูกว่าบาร์เอดูว่าทับชีเดนสระกันอะทุกวันนี้บุตรดีล่ะมันลูกว่าพระกับชีโฟสระกันเลยอะทุกวันนี้บุตรดีล่ะมันลูกว่ามานาเรย์เอ็ดามิสเรียเรียชีโฟอะทุกวันนี้อะทุกวันนี้บุตรดีล่ะมันลูกว่าบุตรดูบ่าววิจัยสิจักทำไมจะวิบัติหน้าบ่าวนาสุดเจ้าบุตรนี่บัดดูเพ่มิมิโรยสิจักกู อาการเดียวเวลาที่เดินทางมาไปจากภูเขาดีจังพ่อแม่อาจจะอยู่กับเราเนาะไอ้เด็กตัวพ่อแม่จะสิจังกูที่เราคงได้ยินเลยก่อนจะพ่อแม่ทำมีเรื่องสิจังสิ่งที่พวกคุณเห็นเลย
ဒီပုံလေးမှာညီကြည့်နိုင်လေမိမိရဲ့စိတ်ကြောင့်ကိုမိမိကနိုင်နေအောင်ကောင်းစွာပေါင်းများချမ်းပြီးတဲ့စိတ်ဓာတ်ကြီးသရောကောင်းဖြစ်နေတယ်။ဖြစ်လိုက်တော့ဘာဖြစ်လဲဖြူစင်တတ်ခြင်းနဲ့အိုးဒီဘုပန်းနာလေးလက်ဆွဲကျွမ်းမကိုထမင်းအသက်ခံပြီးတော့ညာနေတဲ့သားလေးသမီးလေးချွေးမလေးနဲ့အတူတကွလည်းတော့သွားပြီ။ဒီကသာပြီးတော့ဒီတောင်ဝပရိသေဝိတံဝနာဟောဒီဒီကသာပြီးတရားတော်ပုဂ္ဂိုလ်ရ
ီမှာဖြစ်ခဲ့ပြီဘယ်ဘက်ကိုတန်တမ်းမှငိုခြင်းမိတမ်းခြင်းဆိုတာမရှိခဲ့ဘူးရုံရုံမူတာကတော့ငူတယ်ပေါ့လေမြိုက်ခဲပောက်ခနဲ့ပောက်ခနဲ့ကြတယ်နော်ငိုရုံနဲ့မကျင်တဲ့လူပဇက်ကနေဟိုပြောကြည့်ပြောနေတာကြတော့ပြိလိဝါလို့ခေါ်ပါတယ်နော်ရုံရုံငိုတာလည်းမရှိဘူးပဇက်ကနေပြောပြီးငိုတာလည်းမရှိဘူးဗောဓိတတဗုဒ္ဓသနိဗ္ဗာန်ဆရာရမိဝတိတိတဝဘုံကြီးဘလောက်ကောင်းလဲနော်ဝရိတတောဖျက်လုံးပုံနာခြေဒီဗုဒ္ဓတာသာဤနိဗ္ဗာန်ဆာယယမေဝလဲလျောင်းနေတဲ့သစ္ပင်ရိတ်၌ပင်လျင်တိတိလေးတဝထိုင်၍ပုံသိစားခဲ့နေပြီပုံနာကြီးကလည်းတခြားတော့မစားပါဘူးကိုသားအလောင်းလဲလျောင်းနေတဲ့နေရာသစ္ပင်အောက်မှာပဲထိုင်ပြီးတော့ဓမင်းစားလိုက်တယ်ဓမင်းစားပြီးတော့ဘာလုပ်သလဲဗုဒ္ဓဝါသနေသမိမိတာရိုဒီဩဒရိတဝတန်စီတကအာရောပိတဝကန္တပုပ္ပိဟိပုစိတဝါသဗေတောဘုဒ္ဓဝန္တန်ဤဓမင်းစပြီသောအချိန်ကာလပြီးဆုံးသောအခါ၌သဗ္ဗေပိအလုံးစုံသောသူတော်သည်လည်းဖြင့်ဒါရုန်ဤဖြင့်လိုကိုဥဒိဋ္ဌဝသက်ဆောင်ကြကုန်၍တန်စီတန်ထိုအလုံးကုန်ကိုစိတ္တကအာရုံဖြစ်တော်ဘင်းမုံထက်သို့တင်၍ကန္တပုပ္ပိဟိပန္နန္တတို့ဖြင့်ပုစိတ္တဝပုသောကြ၍သဗ္ဗေသောမိချိုးကြလေကုန်၏အဲ့ဒီလေတော့မှာပဲမိသိညိုကြနော်ဖြင့်လေစုပုံပြီးတော့အလုံးကိုဖြင့်မုံမှာတင်ပြီးတော့မိသိညိုကြနော်ဧကတသဧကပိန္တုဖြစ်အတုနာဟောတိဧကတသတုကြောင့်သောပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲဧကပိန္တုဖြစ်တဘောသောမြေဧကပိန္တုဖြစ်အတုတဘောသောမြေရင်းဖြတ်ပြီးတော့လည်းနာဟောတိမဖြစ်ခဲ့သဘုပဲမေပုဂ္ဂိုလ်တဏ္ဍမှာမြေရင်းလေးတဘောမရှိခဲ့မကြခဲ့နော်သဗ္ဗေပိသုဘဝိဒ္ဓမရဏတတိနောဟောတိသဗ္ဗေပိခတိကုံသောသူတို့ဒီလည်းပဲသုဘဝိဒ္ဓမရဏတတိနောကောင်းစွာပေါများအထအာပြီးတဲ့မရဏလုတ္တိကမတန်ရှိတဲ့ပုဂ္ဂိုလ်တို့သည်ဟွန်တိဖြစ်ကြလေကုန်၏မိမိတို့ရဲ့စိတ်ဓာတ်ကိုနိုင်လင်းအောင်မရဏလုတ္တိဘာဝနာကမထံကိုကောင်းစွာပေါများထားတဲ့သရကောင်းကြီးဖြစ်ကြတယ်နော်ဖြစ်လိုက်တော့ဘာဖြစ်လဲဒေသံသီလကျင့်စေနာသက္ကတအာတနာဥဏ္ဏကရံတတိတိဒေသံထောသရကောင်းတို့၏သီလတေစေနာသီလရဲ့တကုတ်ကျေသောအနုဘောကြောင့်သက္ကတတကရောတကြောင့်မိအာတနံဘန္ဓုကပလာမြတ်ကြောင့်ဖြစ်နေရသည်ဩနာကရံပူလောင်တင်မသောအခြင်းအရာကိုတသည်သည့်ရှင်းသာပြခဲ့လေပြီသူတို့ရဲ့သီလဘလောက်အစဉ်တည်းမြင့်နေဆိုတာကြည့်ပေါ့နော်တက္ကရောတရားနေထိုင်ရာဖြစ်တဲ့ဘန္ဓုကပလာမြတ်ကျော်ဖျားကြီးကပူလောင်တင်မတဲ့အခြင်းအရာကိုသင်္ချာဖော်ပြနေပြီဖော်ပြလိုက်တဲ့အခါတက္ကရောတရားကလည်းကောဒုက္ခမံဌာနသဝိတုကမောငါ့ကိုမေတုကမြတ်တရားမင်းယာတုစစ်တွေကနေရွှေရောဈေးချင်းနေပတယ်သူကနှံ့ပြီးဆင်ញင်ကြည့်လိုက်ဆင်ញင်လိုက်တဲ့အချိန်ကမှသူတို့တော်ကောင်းတို့ရဲ့သီလဂုဏ်ကျေးဇူးတမာတိဂုဏ်ကျေးဇူးပညာဂုဏ်ကျေးဇူးတို့ရဲ့စွန့်အင်ကြောင့်ဘန္ဓုကပလာမြတ်ကြောင့်ဖြာကြည့်ပူလောင်တင်မာတဲ့အခြင်းအရာဖြစ်ပေါ်လာတာကိုသိတယ်။သိလိုက်တဲ့အချိန်ကကျတော့စိတ်ထဲမှာဒီသူတော်ကောင်းတွေအပေါ်နဲ့အလွန်ကြီးညိုသွားတယ်နော်။ကြီးညိုပြီးတော့ဘာလုပ်လဲ။မယအိနိနံတဏိကံကန္တဝတိယအနာတံတရာပိတဝတိယအနာတံဘိယောတဏိဣတိတဏိဝေတဏတတယရထပြိပုဏ္ဏကတ္တဝအာကန္တဝတ္တိသူရဲ့စဉ်းစားတွေးခေါ်မှုလေနော်မယံဃာတိဣတိတံထောသူတော်ကောင်းတို့ရဲ့တန်တိကအထံတော်ကတော်သွား၍သီဟနန္ဒံရှင်သင်မင်းကဲ့သို့ကျုံးဝတဲ့တရားစကားအတန်ကုန်တရားဖြစ်တော်ကျုံးဝမိဟိဖြင့်၍သီဟနန္ဒပရိယောတန်ရှင်သင်မင်းကဲ့သို့ကျုံးဝသောတရားဒေသနာပြည့်စုံသောအချိန်ကာလ၌ဣတိတံထောပုဂ္ဂိုလ်တို့ဤဝေဒနာနှင့်အေကိုသတ္တယရဏပရိပုံနာယရဏခုနပါတော်နှင့်ပြည့်စုံသည်ကိုကတ္တဝပြည့်၍အာဂန္တုနတ်ပြည်နာလောကသို့တပံပြန်လာခြင်းခဝတ္တတိတင်လာပေ၏သူကစဉ်းစားပြီငါဒီသူတော်ကောင်းလိုထံကိုသွားတဲ့လေသွားပြီတဲ့အချိန်ကမှရှင်သင်မင်းကဲ့သို့မကြောက်မရွံ့ရဲဝံကြက်တရားစကားဒီကိုဒီပုဂ္ဂိုလ်ကိုငါဟောကြားခြင်းပဲဟောကြားပြတာခြင်းပဲမြည်ဟိခြင်းပဲမြည်ဟိပြီတဲ့အချိန်ကဒီတရားဒေသနာပြီးဆုံးတဲ့အချိန်ကမှသူပုဂ္ဂိုလ်ရဲ့နေအင်းကိုယရဏခုနပါးလေးနဲ့အပြည့်ငါပြည့်လို့ပြီးတော့မှနတ်ပြည်နတ်လောကငါပြန်လာမယ်ဒီလိုဆိုရင်တကယ်ကြီးယရဏခုနှစ်ပါးမလို့ချင်းကြဘူးလားဟင်ယရဏခုနှစ်ပါးနဲ့တအိမ်လုံးပြည့်နေမယ်ဆိုလို့ချင်းကဟမ်းမကြဘူးလားဟမ်းကြတော့အေးစရိကြောင့်မတရားအထုတ်လို့မရဘူးလား
ရဘမကူရတော့နော်အဲ့ဒီလိုရနေခုနကနေပြည်စုံနေအင်းကြီးတလုံးဖြစ်ဖို့ဆိုတဲ့ဥစ္စာမိမိတို့ရဲ့စိတ်ဓာတ်ကိုပြုပြင်ပြောင်းလဲမှုမရှိရင်ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးထို့တရကုန်တွေကမန္တုဒီခေါ်တဲ့မင်္ဂလာနေနေပြည်စုံနေတဲ့တရကုန်တွေဖြစ်ကြရရရတဲ့မြတ်နဲ့ရှင်နဲ့ရောင်ရဲ့နေတဲ့ပုဂ္ဂိုလ်မိမိတို့ရဲ့သီလကိုရှင်မြတ်လို့တဲ့ပုဂ္ဂိုလ်မိမိတို့ရဲ့
ကိုအကျိုးပေါက်မခံဘူးအသက်တာအတိခံမဲ့တမာတိဘာဝနာကိုစွတ်စွတ်မြတ်မြတ်အပြည့်စွတ်စွတ်မြတ်မြတ်အထောက်ထားတယ်ဒီတမာတိဘာဝနာကိုမပြည့်စည်စေရဘူးဒီစိတ်ခံရှိကြဒါကြောင့်အဲ့ဒီလိုအစဉ်အဆက်မြင်မနေတဲ့ဒီစိတ်ကြပြေဝနေတဲ့တော်ကောင်းတွေရဲ့သီလတကုတ်တည်းသောအနုဘောကြောင့်လည်းတရားမင်းရဲ့ပန္နုကပလမြတ်ကြောင့်ပြောကဘူလုံးတင်းမာတဲ့အခြင်းအရာကိုပေါ်ပြနေခြင်းဖြစ်တယ်။အခုသီလလေးကကျတော့ကြံကျိုးလိုက်ပေါက်လိုက်ကြောက်လိုက်ကြောက်လိုက်ဟုတ်တယ်မလား။မူသားဆိုလို့ရှိရင်လည်းဘက်ခနဲ့ပြောလိုက်။ဘူလုံးကြောင့်ဆိုလည်းဘက်ခနဲ့ပြောလိုက်။ဤလူကြောင့်ဆိုလည်းဘက်ခနဲ့ပြောလိုက်နော်။ဘူသားပြန်တော့လည်းကြောက်တဲ့တရားစပြီးတွေ့ပြီဆိုတဲ့ဘာလို့လဲ။သွားဖြည့်ပြရတယ်။ညုံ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 လုပ်နေကြတယ်။အဲဒါကုသီလကလည်းတိတ်ပြီးအစင်ကမမြင့်။တမာတိကြည့်လိုက်တော့အစင်ကတိတ်မမြင့်။ပညာကြည့်လိုက်တော့အစင်ကတိတ်မမြင့်။ယရဏခုနှစ်ပါးတည်းပြည့်စုံတယ်။အင်းကြီးတလုံးရနိုင်ပါ့မလား။တိတ်မလွယ်ဘူးနော်။ကဲ။အဲဒီလိုစဉ်းစားပြီးတဲ့အချိန်ကကြတော့မှမဖြစ်တည်းလေ။ခမျက်များလေးသောတုဒ္ဒံတင်းကြီးကိုသွား။သွားပြီးတဲ့အချိန်ကကြတော့တရားမင်းကြီးကမင်းကြီး။အမောင်းတို့ဗာရင်းများလှုပ်နေကြတယ်မင်းကြီးလိုက်နော်။မင်းကြီးလိုက်တဲ့အချိန်ကကြတော့ဧကမနုဿံဇာပိဖတ်တမိတာမိအရှင်ဧကမနုဿံလူသားတို့ကိုဇာပိမှမိချွေ၍နေကြပါれလူသားတို့ကိုတို့မိချွေနေတယ်ပြန်ပြောပြောလိုက်တော့နတုံမေမနုဿံဇာပိတတဧကံပဏ္ဏမိကံမာရိတဝပသထမင်းကြီးဒုံမေတင်တို့ဒီမနုဿံလူသားတို့ကိုနတ်ဇာပိတထမိချွေ၍နေကြတိကမဟုတ်တရားဧကံပဏ္ဏမိကံသတ္တမေတကောင်းကောင်းမာရိတဝသဖြတ်ပြီးပြပသထမင်းကြီးမိဖုံ၍နေကြအကြောင်းတကားသင်တို့လူသားတို့ကိုမိချုပ်နေတယ်ဆိုတော့တိတ်ဖြစ်နေတယ်အကြောင်းမရှိဘူးသာသမေတကောင်ကိုတပ်ဖြတ်ပြီးတော့သင်တို့မိကင်းနေတယ်မိနဲ့ကြက်အောင်ချက်နေကြတယ်နဲ့တူရဲ့ဒီလိုပြောလိုက်တော့နော်နတ်ထေတံတမိမနုဿံမိဟောဒါပေမှာဩသာသမေကိုမိမြှက်နေတာမဟုတ်ပါဘူးလူသားတို့ကိုပဲတို့မိချုပ်နေကြတာပါဇိနဟိဝေရိမနေသောဘုိသတ္တိဇိနဟိထိုသောဖြစ်ခဲ့မူကဝေရီမနုသောတင်တို့ရဲ့ယန္တုဟောတင်တို့ရဲ့ဝေရီမနုသောယန္တုဖြစ်တဲ့ပုဂ္ဂိုလ်ဒီဟောဝိသတိဖြစ်ပေလိမ့်မယ်။ဒီလိုဆိုလို့ရှိရင်တော့ဒီသင်ချင်းပြည့်စုံထားတဲ့လူသားဟာတင်တို့ရဲ့ယန္တုဖြစ်လိမ့်မယ်နော်။အဲဒီခါကျတော့မှဘုရားလုံးဘုရားအလုံးပုံတတ်ကြီးကဘာပြန်ပြောလဲ။ဟောရတဗုဒ္ဓောနောသမိနဝေရီကိုအရှင်ဒီသင်ချင်းပြည့်စုံထားတဲ့ပုဂ္ဂိုလ်ဟာကျွန်တော်ရဲ့ယင်ကဖြစ်ပေါ်လာတဲ့တန်ရင်ဖြစ်ပါလေယံသူမဟုတ်ပါဘူးပြန်ပြောတယ်ဒီနိုင်ရောအဘိယဗုဒ္ဓဝိသတိဒီလိုဆိုလို့ရှိရင်ဒီသားဟာသင်မဖြစ်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ထင်တယ်တရားမင်းကထပ်ရှင်ပြီးမိပြီမဖြစ်လို့ဒီလောက်တန်ရှားရှင်းနေတယ်ရှားရှင်းခြင်းလို့မဟုတ်ပါဘူးသူကတရားနာခြင်းလို့စကားဤတန်းပြောနေရနော်သူတော်ကောင်းဆိုတာကတရားရှိပါတယ်နော်ဒီပုဂ္ဂိုလ်တွေမှာဘယ်လိုစိတ်ကြိုက်ရှိတယ်ဆိုတာလေးတွေကိုသူတို့ကနည်းနည်းလေးကလောကြည့်နေတယ်နော်လမ်းပြီးကလော်လိုက်လို့ရှိရင်ထွက်လာမလားဗာရင်းများထွက်လာမလဲဒါကိုသိချင်လို့သုံးသမ်းနေနော်အဲဒီခါကျတော့မှဘုံသားကြီးကဗာပြန်ပြောလဲအတိဝိယပိယဘုဒ္ဓသာမီလိသဟသူအမတန်ချက်မြတ်လို့တဲ့သာဖြစ်ပါတယ်ဆိုပြီးဘုံသားကြီးကပြန်ပြောတယ်မဖြစ်လို့ရှိရရှင်းတယ်ကဒီကကြီးညီညာမကသူတို့ဗာရင်းဖြစ်ဖြစ်တယ်ဖြစ်ပါတယ်တခြားလူမဟုတ်ပါဘူးဒီသဟရှင်ရဟုလာဖြစ်တယ်နော်ရှင်ရဟုလာအလောင်းပဲရှင်ရဟုလာအလောင်းကလည်းဘုရားရှင်ရဲ့သားတော်ဖြစ်ဖို့ရအတွက်ကဘာတိတိနဲ့ဖြည့်ပြီးတော့ပါရမီပြည့်ထားတယ်သူတော်ကောင်းနော်ဒုနဲ့ဒုမုန်းကြီးမှုဆိုတာမရှိကြဘူးအလွန်ချင်းမြတ်လို့ကြတယ်ဘဝစတဲ့စတဲ့ဒုဘုမတုကျင်နာမြန်လို့လာတဲ့သားနဲ့အဖတော်ဖြစ်ကြပါတယ်ဒါကြောင့်အတိတ်ကလည်းချင်းမြတ်လို့ခဲ့တယ်ဒီဘဝမှာလည်းချင်းမြတ်လို့ပါတယ်ဒါပေမဲ့သူတော်ကောင်းတတ်တဲ့ကကိဝါလာတဲ့အခြေခံမှာခန္ဓာကြီးစွန့်အင်တွေပေါ်မလာဘူးလားဟောလားသိတဲ့ဆိုတာကဒီလိုခန္ဓာရင်စွန့်အင်ရှိအောင်ပြုမြင်ပြောင်းလဲပြည့်တဲ့ဘုကအမတန်အရေးမကြီးဘူးလားကျင်းနေတယ်နော်ကဲဒီလိုဆိုလို့ရှိရင်သင်ဘာဖြစ်လို့ဒီလောက်တန်ချစ်တဲ့တရားရဏတို့သင်ချင်းပြည့်စည်တဲ့အချင်းခံမှာသင်ဘာကြောင့်မငိုတယ်လဲလို့မေးကြည့်နော်မေးကြည့်လိုက်တဲ့အချင်းကကြတော့မှအဲ့ဒီမှာဘုရားလောင်ပုံသားကြီးကသူမငိုရခြင်းအကြောင်းရင်းကိုတရားဟောပြီးတယ်ဒီတရားကိုတရားမင်းကြီးကနားကျင်လို့နော်ဥရဂောဝတ္တဆံဇိနဟိတဝခိသတိတန်တနော
เอวันตรีเรนนิบอกิเบติกาลกะเดตติตามิโอเอชิอุรุโกมุติเดสะเอเดนะหอมิเลยะชิโตเดสะเอโกหิตวะสังเวกิสติอิวะตวะตะเกโตเอวเยตุนิบอกิต้องสงขันธะตะโตอะตะมะชิโตตริยะขันธะโกไน นิพพานิต้องสงขันธะตะโตอัตตมชิโตตริเรขันธะโกไนเบเตตมะลนโลกะโตตวะกะติชิโตกาละกะเตตะลงกะติตะติชิโลโลทุตัตถะวะติตันตะนุมิมิเยขันธะโกโกหิตวะเปสุงกะเยกิสติตวะตะปะเวอิมุยระกังบ่เนาะอะยีห้องตะคุสุนุไลปิสุนุไลเจอิงคะปะลุตะเล นามีมัมมะพุทโธยัตถานามะอุรกะสิณะตัสสะนิสัยนิจวะอนัลลภิเตวะอนัปปะโขสัตติตวะกิสิยะเอวอัตตนะตริรังสัตติตวะกิสิณีนามีเอชิมัมมะจโนญโยอิปุตตะติกะยัตถานามะไนไกวะยะโลกะอุปมะมีติกะอุรกะมุติไนนะตัสสะห้องนวนิเตอะเยกงกงนิสัยนิจวะผัดโตยะอนัลลกิตวะงึกกะเตตะผู้ภิเมจิสุเป อนัปปะกงงึกกะเตตะมุมะชิเปสัตติตวะสุญญิเวกิเสยะตวะริยาอิเอวิเยตุอัตตะนะมิมิตรีรังขันธะกงกงสัตติตวะสุญญิเวกิเสติตวะเวอิมุยมะหะอะยิเล่ร่มเป็นเอยห้องกูชุบปิ๊ดตะคะเรงึกกะเตตะมุมะชิเปเนสุญญิปิ๊ดตะทอกะมะตาวุล่ะเอดีไดเมจโนยะตาหะเลขันธะกงจิโกมุยยิเล่ดะลุ แม้กว่าเตตตมุไม่ใช่เป็นสุญญิปิตวะปิตัตตะสิวิเตนิยะระหิเตตรีเนโยนิพพังเกตตมิสสะเมปุจเจเปติปุณณปณีกะติมรณะกัลลังกัตตวะทิเตตติโกการุณเยนะวะปริเตมินะวะอัตโธตัตตะเอวอิอะตุตัตตะโทตายรณาอิยวิจินิยะระหิเตอะตัตสิวิเตนิเกปัญญะเวเนตวะตรีเนขันธะโกนะเอวอิโตเนนิพพังเกตตมิสสะโทอะลังกองไหนแล้วเป มิงาอีพุทธิตัตติเปติปุณณปฏิกะติตมณลโลกะตตะพันเปลี่ยนตัวเกติสิโตมรณกาลังกัตตวะเตจิงโกปิเวทิเตดีเนเกนติตติสิกะโตก็อเวมีโตปุคคตัตตวะตะสงเดียวติการุณีนะวัตนาจิภิละก็ปริณีเวนวังโกจุยจิภิละก็อัตถะอโจชิไนบาอะนิจนตะกะแลมุยกุงโกสุภิตะตุขันธะเอญจิโกสุภิตะตุกะตมณลโลกะกุตวะปิ ตอนนี้เดินทางมาที่อลังกองก็เปลี่ยนไปที่มาสิ่งนี้ลุงสองขันธ์จะได้ขันธ์จะได้อันนั้นสุดเลยดูวิจิตรเลยเก่งเลยที่สุดเลยดูวิจิตรเก่งเลยที่สุดท้ายอลังกองฮะแต่เพื่อการเปลี่ยนจิตเลยเหมือนสิ่งนี้ตัวก็นี่อลังกองนี่ก็เปลี่ยนชาไปแล้วแต่มันลูกก็ตัวก็ทักว่าตัวเองบอกว่าเปลี่ยนเลยนี่นี่ก็เปลี่ยนตัวเองบอกว่าเปลี่ยนเลยอันนั้นอลังกองนี่ก็จะเปลี่ยนไปเลย ดีอลังกองนี่ก็ชี้ไปแล้วเนาะอลังกองนี่อปอมันจินตนาตนะหมู่นี่อภิวาสิงโกจิตนี้ตั้งนี่หลุบ่อโจชิบ่แลบ่ฮู้ล่ะคงนี่บ่แลเนาะอลังกองก็ตัดแต่อลังกองขึ้นน่ะบ่ฮู้ตุกะส่งผ่านตัวเนาะนิมิตเดคอเนี่ยตุ๊ย